သာသနာတော်နှစ်2542ခုနှစ်ကောသတက္ကရာ1360ပြည့်နှစ်ဥဒုကိမန္တຫນွေဥဒုနေုံနာသံ5ရက်နေ့နေ့လယ်တွင်ပခိုးတိုင်းရေတံရှည်မြို့နယ်မြို့လာမြို့ဓမ္မရောင်ကြီးဘုန်းတော်ကြီးကျောင်းတိုက်အတွင်းတိုင်းကျေးဇူးတော်ရှင်တောင်ဆုံးဓမ္မတုဒ္ဒရာဆရာတော်ဘုရားကြီးဤသတ္တမအကျဉ်းရောက်ဇင်ဘပြုလုပ်အပ်သောဓမ္မနုပတနာတတိပဌံခொနရဲ့တရားစခန်းပွဲ၌ဟောကြားအပ်သောသမှုတရားနှင့်သမှုတရားသစ္စာအလုပ်ပေးတရားတော်ဟာတရားတော်ဦးဇင်းတို့မနေ့ကဒုက္ခနဲ့ဒုက္ခသစ္စာကိုဟောခဲ့တော်သမှုတရားနဲ့သမှုတရားသစ္စာကိုဟောမယ်လို့နှလုံးသွင်းပြီးပါတယ်တရားတော်ကိုမဟောသေးမီမနာသေးမီတရားပိုက်ခြင်းဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအားကောင်းသောပုံတော်လေးအာယုံပြုပြီးတော့လက်အုပ်ချီမိုးရှိခိုးကြရအောင်နမောတတ္တဗုဒ္ဓတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓတော်အရဟတော်သမ္မာသမ္ဗုဒ္ဓတာဘဂဝတ္တောဘုံတော်6ဆုံးကျေးဇူးဘုံနှင့်ပြည့်စုံတယ်ပြည့်စုံတော်မူပါပေထတော်ဘဂဝတ္တောလောကဓာတ်3ရပ်ဘုံ3ဓာတ်၌ကိလေသာမန္တမြကိုတခုမကြံပြလန်ထွေးအံ့တော်မူပြည့်ပါပေထတော်အရဟတ္တော1500ကိလေသာယံသူအပေါင်းတို့ကိုအရဟတမေတံလျက်ဖြင့်ချိုးဖြဲ့နေနေတော်မူပြည့်ပါပေထတော်အရဟတောတံ္ဍရာဆက်ဤအကံွက်ဖြစ်ကုန်သောပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိစ္စာပိသင်္ခါရဟုဆိုအပ်ကုန်သောတံ္ဍရာဆက်သင်္ခါရအကံွက်တို့ကိုချိုးဖြဲ့နေနေတော်မူပြီပါဘေထသောအရဟတောစိတ်ကိုယ်ရာရနိုင်မကောင်းမှုတွေမှန်မမြကိုကိုယ်တော်ဖြင့်လည်းပြုတော်မမူနှုတ်တော်ဖြင့်လည်းပြောတော်မမူစိတ်တော်ဖြင့်လည်းကြံစီတော်မူရပါပေထသောအရဟံတော်လူနာမြတ်တတ္တဝါအပေါင်းတို့ဤပူဇော်ဥထိုက်ရှိခိုးခြင်းကလည်းထိုက်တော်မူပါပေထသောသမ္မာသမ္ဗုဒ္ဓတာသစ္စာတိပါမြတ်တရားကိုပိုင်းခြားခြင်းနှင့်ကိုယ်တော်တိုင်သိမြင်တော်မူပြီပါပေထသောတတ္တဗုဒ္ဓတာထိုသစ္စာသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေဖျားတပည့်တော်ဤနောအမကံတရားဟောနာပြီးယံကွာ၍ချမ်းသာလိုလားပြားတပည့်တော်များတို့၏နမောယုသေးမြတ်တို့လက်အုပ်မိုး၍ရှ िख ိုးဥညွတ်ခြင်းသည်အထုဘဝတုစင်စစ်မသွေအမှန်ပင်ဖြစ်ပါပေသတည်း။ဤမီနာဗုဒ္ဓပနာမီနာဤလိုဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပနာမအစေတနာကြောင်းမေမအောင်သေးခင်အောင်ကြီးတင်၍အောင်မြင်အမျောတရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကြီးတင်၍အောင်မြင်အမျောတရားဟောအတရားနာကြမဲ့ဘုရားတပည့်တော်တို့အားဆရာမင်္ဂလံတွင်ပါဏတံယမန်အပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အတုဘဝတုရည်ကြီးလက်ခံမလွဲလပ်တော်ဆက်ဆက်မတွေ့အမှန်ပင်ဖြစ်ပါစေတည်သမှုတရားနဲ့သမှုတရားသစ္စာအလုပ်ပေးတရားတော်ကိုမဟုတ်တည်မနာလေးမီတရားပိုင်ရှင်ဖြစ်တော်မူသောအသိဉာဏ်သုံးလောကသတ္တတပင်ကြီးဘုရားရှင်ကိုတော်မြတ်ကြီးအားဘုံတော်ပုံတော်တွေအာယုံပြုပြီးတော့လက်အုပ်ချီမှုဖြစ်ခိုးလို့ပြီးမိမိတို့လူလာတောင်းတတဲ့အာဒီတပထနာအောင်စုမင်္ဂလာလေးတောင်းစုပြုပြီးတော့မှတရားတော်ကိုဟောကြားသူဆိုတော့ဘုရားရှင်တို့မနေ့ကတစ္ဆာ၄ပါးပြောခဲ့တယ်လို့ပဲဒီနေ့လည်းဆိုကြည့်ပါဦးသီပေဆိုင်ပွားသီပေဆိုင်ပွား၄ပါးကိစ္စအပိုင်ရာသီပေဆိုင်ပွားမောက္ခပရမမောက္ခပရမသီပေဆိုင်ပွားလေးပါးကိစ္စအပိုင်ရာမောက္ခပရမမနေ့ကတစ္ဆာလေးပါးပြောခဲ့ပြီသိပေဆိုင်ပွားသိရမယ့်တစ္ဆာပယ်ရမယ့်တစ္ဆာဆိုင်ရမယ့်တစ္ဆာပွားရမယ့်တစ္ဆာဘယ်နှမျိုး
သိရမှာကဘာသိရမှာလဲဆိုကြည့်ပါဦးသိဆိုတာဒုက္ခသစ္စာကိုပိုင်းခြားသိရမှာသိဆိုတာဒုက္ခသစ္စာကိုပိုင်းခြားသိရမှာသိဆိုတာဘာကိုသိရမှာလဲဒုက္ခသစ္စာဆိုတာတခြားဟာမဟုတ်ပါဘူးတဲ့ဝိညာဏရုပ်တက်လာရမှာဖတ်တာဝေဒနာပါတဲ့ဝိညာဉ်လည်းပဲဒုက္ခသစ္စာနာယုတ်လည်းပဲမျက်စိနာနှာခေါင်းလျှာကိုယ်စိတ်လည်းဖတ်တာလည်းဝေဒနာလည်းဟောဒီနံပါတ်2အခွက်ကရှိသမျှအာလုံးဒီဒုက္ခသစ္စာတနည်းပြောပါဆိုရင်နံပါတ်4အခွက်ကရှိသမျှလည်းကာလအနေနဲ့အနာဂတ်ပြောရင်တော့အနာဂတ်ကိုတော့ရှုလို့မရဘူးပေါ့ပစ္စုပ္ပန်မှာပဲရှုပါမယ်ဒါပေမဲ့2အခွက်နဲ့4အခွက်ကနေမတူနေဘူးလားတူနေလားအနာဂတ်နဲ့ပစ္စုပ္ပန်နဲ့ကမခွဲရင်တော့တူတူပဲတဲ့ခွဲရင်တော့လည်းမတူဘူးပေါ့အဲ့ဒီထက်ကဝိညာဉ်ကိုရှုလဲရတယ်နာမ်ကိုရှုလဲရတယ်ရုပ်ကိုရှုလဲရတယ်မျက်စိနာနှာခေါင်းလျှာကိုယ်စိတ်ကိုရှုလဲရတယ်ဖတ်တာကိုရှုလဲရတယ်ဝေဒနာကိုရှုလဲတယ်ရတယ်ဒါလည်းကျင်နေကြိုက်တယ်ခဲတယ်တောင်းတယ်တင်းတယ်ဆိုတာကယုံနာတာရှုလို့လည်းမရဘူးလားကျင်နာရှုလို့လည်းမရဘူးလားအခုနာတာကျင်နာတွေ့ရင်မိမိတို့ကရှုတာများလားပျောက်ချင်တာများပျောက်တာဒီကြောက်မှမကြောက်တာကြီးပဲဒါရကျင်နာကြိုက်တာခဲတာကြောက်တဲ့နီးတော့ရှိတယ်ကြောက်ချင်တာနီးပေးမယ်ဟမ်ဆရာတော်ကြီးတော့ကနီးပေးခဲ့ကြလားခုတော့ကျန်တော့တုံ့ပြန်ဖြတ်လိုက်ပြီရွှေတကောဆိုတာရှိတယ်အလောင်းလိုက်ထည့်လိုက်ဟိုကတော့ဒီမထည့်တာကိုကကြောက်ချင်တယ်ဆိုရင်တော့အရှင်လိုက်ဝင်လိုက်ကြောက်မတော့ဘူးလားကြောက်တော့ဒါကြောက်တော့ခန္ဓာကိုယ်တစ်ခုချင်းဒီဒုက္ခနာကိုယ်ကြီးကြောက်သွားမှနာရာကျင်နာကြိုက်တာဆိုတာကြောက်မှာနော်ရုပ်ရှင်မနာဘူးလားမကျင်ဘူးလားမကြိုက်ဘူးလားမခဲဘူးလားအခုတော့မကြောက်ချင်ဘူးလားကြောက်ချင်စရိတ်ပေးမယ်ဟမ်မလို့လည်းသွားမှာလားတချို့ကရှိတယ်အမလေးနာရာကျင်နာကြိုက်တာဆိုတာကြီးတချို့တော့ကြောက်အောင်ရှုတယ်ဖေဟာရှုတယ်ဖေဟာတယ်မရှုဘူးလားရှုတာရှုတော့ကြောက်လားဟမ်ကြောက်တာလည်းရှိတယ်အကြောက်တာလည်းရှိကြောက်တာနှမျိုးရှိတစ်မျိုးကအာယုံမကြည့်တော့အဖြစ်ကြောက်ဘယ်လိုကြောက်လဲတစ်ခါတော့ကြည့်ရကျင်းနေပြီနဲ့နာပြီးကမှထင်ရှားနေလို့နှာခေါင်းကြည့်နေသူမကြောက်ဘူးလားကြောက်ကျင်းတာကြောက်တာလားအာယုံမကြည့်လို့ကြောက်တာလားသဘောပေါက်တယ်နော်ဒါတကူထိုင်းနေတဲ့ခိုင်တယောက်ကခေါင်းလာပြီးကြောက်ဆိုခေါက်လိုက်ပြီတဲ့ခြေတော်ကြည့်တဲ့ကျင်းနေတဲ့ခေါင်းခေါက်လိုက်တော့ကြောက်ဆိုခေါင်းမသိပါဘူးလားသိပါလားခြေတော်ကျင်းတာရှိသေးလားကျင်နာမရှိတော့တာလားအာယုံမပြူတာလားဒီကောအာယုံမပြူပဲကြောက်တာလေတပုံကြီးပေါ့ဟာဒီပြီလို့ထိုင်းနေရထိုင်းနေတာဗျာလေတနားကြီးလုံးနာတာကျင်နာတစ်ခုမှမရှိဘူးတဲ့ဘယ်ရှိမှလဲကိုကထိုင်လိုက်ကြရအိမ်ကြံရောက်အဲ့ဒါမှကိုတွေးနေရတွေ့ကိုငေးနေရငေးပြီးတော့မေးပြီးတော့မနေဘူးလားနေတာမေးနေတော့ကကျင်နာတည်သေးလားအာယုံမပြူတော့အဖြစ်ကြောက်တာနောက်တစ်မျိုးကရှိတယ်နောက်တစ်မျိုးကတော့အာယုံမပြူတာလည်းမဟုတ်ဘူးပြူတာလည်းမဟုတ်နောက်တစ်မျိုးကြောက်ပုံကတစ်မျိုးတော့တမျိုးကဘလို့ပြောက်တာလဲဆိုတော့ထုံပြောက်ဟာတဲ့ရှင်လုံးအကြည့်တော့လေကြည်ရင်ကြည်နေမခံနိုင်တော့ပါဖြစ်တာမပြောက်တော့လည်းပြောက်သွားတယ်ပြောက်တော့အဲထုံပြောက်ထားလိုက်တော့မှအမလေးလဲတော့မှတဘေးသူကထိန်းပြရတယ်အဲ့ဒါကြောင့်နာရာကျင်နာကြိုက်တာခဲတာတွေကပြောက်သွားအောင်ပယ်ရမယ်တရားလားသိချာပိုင်းခြားသိရမယ်တရားလားဝိညာဉ်ကဘာလို့ရမယ်တရားတန်ယုတ်ကကာလယရနာကဖတ်တာကဝေဒနာကဝေဒနာကကောင်းအောင်လုပ်ရမလားပိုင်းခြားသိရမလားခုဘာလုပ်တာများဝေဒနာကောင်းအောင်လုပ်ဝေဒနာကောင်းအောင်ဝေဒနာနိရောဓတဏ္ဍာနိရောဓောတဲ့ဝေဒနာချုပ်မှာဘာချုပ်မှာအဲ့ဒီဝေဒနာချုပ်လို့တဏ္ဍာချုပ်တယ်ဆိုတာကဝေဒနာကြီးကကုံသွားလို့မဟုတ်ဘူးဟုတ်ပြီနော်ဝေဒနာပရမတ်တဘောဒုက္ခတစ္ဆာအနေနဲ့ပိဏ္ဏထသဘောသင်္ခတ္ထသဘောဝိပိနာမသဘောတွေတွေ့တော့ဖြစ်ပြီးတော့ဗာပြုတော့လေပြင်းပေါ်ပြီးတော့ပြောင်းထင်ရှားပြီးချုပ်အဲ့ဒါလိုအာယုံထဲမှာဝေဒနာပြောက်တာလားပြက်သွားတဲ့အာယုံမြင်တာလားပြက်သွားတဲ့လက္ခဏာလေးမြင်တာနော်အဲ့ဒါလိုပြက်သွားတာမြင်တော့တဏှာကလာအောင်မလားမလာတော့ဘူးဝေဒနာမရှိတော့တာကိုဏိရောဓပြောတာလားဝေဒနာချုပ်သွားတာကိုပြောတာလားနောက်ထပ်ဝေဒနာကတော့အစ်စ်မပေါ်ဘူးလားပေါ်လားပေါ်ရွယ်တို့အဲ့ဒါဝေဒနာမရှိမှဆိုအမလေးနာရာကျင်နာကြိုက်တာခဲတာကိုဝေဒနာမှတ်ပြီးတခါမှနောက်ပြီးတော့ဝေဒနာကုံမှနိဗ္ဗာန်ရတဲ့ဝေဒနာကုံမှတဏှာထုတ်တယ်ဆိုပြီးတော့လေအတင်းအာရမနာရာကျင်နာတွေကိုပြောက်အောင်မလုပ်ဘူးလားလုပ်လား
နောက်တစ်မျိုးရှိတယ်နာရာကျင်နာကြိုက်တာခဲတာနောက်ကျိုးတက်တာကြောက်တယ်နည်းတစ်ခုရှိတယ်ဒါလည်းမိဂတိဆိုတာပါဆိုတာဟုတ်လားဦးဆိုင်တာအဲ့ဒါရှိတယ်မဟုတ်လားအမလေးသူတို့တရားနဲ့ပဲပါအမလေးဒုက္ခရောက်ဒုက္ခတစ္ဆာလေးမှန်တယ်များကပါလားပိုင်းခါသိရမယ်တရားမနေ့ကဟောပြီးပြီယောဂီတို့ကဒုက္ခသိကြလားဒုက္ခတစ္ဆာသိကြလားဘာသိတာအမလေးဒုက္ခတစ္ဆာသိရင်ဒီလိုပုံမဟုတ်ဘူးအခုဘာတွေပဲသိနေကြလားဒုက္ခတွေပဲသိနေကြတာနော်ဒုက္ခကိုဆင်းဖောက်ပြီးဘာတိမြင်သေးနေတာလဲမြင်မလားနည်းနည်းယောဂီတွေတော့နည်းနည်းအားနာတယ်နည်းနည်းကြည့်တော့ဒီမှာကကိုယ်ထင်ငယ်တဲ့သူတွေတော်တော်များများပါတယ်ငါချူချင်းချူလို့ရတယ်ဆိုလွတ်လွတ်လပ်လပ်ချူနေတာယောဂီတွေအဲဒီလိုလဲဆိုတော့ဦးဇင်းတို့တချို့တရားစခန်းတွေကလေအပြောကကောင်းပြီးတကယ်အလုံးမလုပ်တဲ့တရားစခန်းတွေရှိတယ်တချို့တရားနည်းတွေပေါ့တချို့တချို့ကြတော့တကယ်အလုံးလုံးတဲ့သွားမေးရင်မပြောဘူးအမလေးအားထုတ်ပါအကွာကူတာအားထုတ်သိလိမ့်မယ်ဆိုတာလည်းမရှိဘူးလားရှိတယ်ဦးဇင်းတို့ကျေးဇူးတော်ရှင်ဓမ္မတုတ္တဆရာတော်ဘုရားကြီးကလေမေးရညလည်းဖြေပြီးတယ်တိတိကျကျလည်းဟောပြီးတယ်ယောဂီတွေကိုလည်းတိချာအားထုတ်ဖြေခြင်းတယ်တရားစခန်းမှာကဟောတဲ့ပုဂ္ဂိုလ်တဦးလည်းရှိလို့လည်းမဖြစ်ဘူးအားထုတ်တဲ့ပုဂ္ဂိုလ်တဦးလည်းရှိလို့လည်းဖြစ်ဘူးတဲ့နှစ်ဖက်ဆုံးကဘာဆုံးကဟောတဲ့ပုဂ္ဂိုလ်ကလည်းဟောတဲ့တာဝန်ပြရတယ်အထုတဲ့ပုဂ္ဂိုလ်ကလည်းအထုတဲ့တာဝန်ပြရပါတယ်။ဦးဇင်းတို့များသောအားဖြင့်တရားစခန်းတွေမှာဦးဇင်းတို့ကကျူးကျူးဆားဆားဆရာတော်ကြီးကကျူးကျူးဆားဆားနဲ့ဒေသနာမလဲနားလည်အောင်ဟောပေးပါတယ်။ဒါပေမဲ့လို့ဦးဇင်းတို့တရားစခန်းတွေကိုအပြစ်ပြောခံရတယ်ပေါ့လို့တဲ့။ဒါတဲ့ပေါ့ပါဘူး။ point ရွယ်လို့ပေါ့တယ်ပေါ့တယ်ဆိုတာကဟောတဲ့ပုဂ္ဂိုလ်ကပေါ့တာလားယောဂီကပေါ့တာလားမှန်ပါပါဟုတ်လား။ယောဂီကဘယ်လိုပေါ့လဲပြောပြခံရ။ယောဂီကဘယ်လိုပေါ့လဲခိုင်းဟမ်မေးခြင်းဟာမေးတွေးခြင်းဟာတွေးသွားခြင်းဟာသွားလာခြင်းဟာသတိလွတ်နေဘာလို့တဲ့ခေါ်လဲအဲ့ဒါကြတော့ဦးဇင်းတို့ကအတင်းလိုက်ပြီးတော့ရော့သတိလေးစားသတိလေးတောက်ကိုထည့်ပြီးလို့ရမလားအဲ့ဒါဘုဒ္ဓတောင်းဝန်လို့ဟောတဲ့သူကတောင်းဝန်ကြည့်ရမှာလားယောဂီကတောင်းဝန်ကြည့်ရမှာလားအမေနှစ်ဦးလုံးတောင်းဝန်ကြည့်ရမှာမနေ့ကတော့ခြူပြစ်တာတနာပဲခြူတော့လည်းမျက်နှာလေးကငယ်သွားအတားလေးလိုက်ချောင်းကြည့်ရတယ်လေအဲ့ရလိုက်ပြီးတော့သူတို့ပဲပြန်ပြေးတော့မလို့လို့လိုက်ကြည့်တော့ပြန်ပြေးတဲ့လူမရှိတော့ငါမချော့သေးဘူးလို့ပြစ်ထားအောင်လို့အမကယောဂီကချော့ဟောရင်အမလေးသူတို့ကပြုံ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 နဲ့သဘောကိုကြလို့ချော့ဟောလို့ရှင်လည်းဗာဖြစ်လေညနာလေးကိုမှိုင်းပြီးကြောက်မသွားဘူးလားချက်ချော့ဟောတာကြိုက်တာချော့ဟောတာကြိုက်တာဟမ်ဓာတ်တဲ့ချော့ဟောလို့ကတော့မရတော့ဘူးဓာတ်တွေထုတ်တွေခြံဟောမှရမယ်ပြင်မောကနေဘယ်စင်းတော့တရားကိုအမှန်တိုင်းပြောတာပါနော်တရားဖြစ်တဲ့အခါကျတော့တချို့ယောဂီတွေကလည်းအမလေးတကြည့်တော့ဒါလို့တွေးတယ်ဖြစ်တော့အေးဟုတ်တာပေါ့အဲ့ဒါကောင်းတယ်ဆိုပြီးရောသဘောမကျဘူးလားဘယ်လိုလဲတရားရှင်အဲ့လိုသဘောကျအောင်ပြောလိုက်ရမလားအမှန်ပြောရမလားအမှန်ပြောပြန်တော့လည်းမျက်နှာကပုတ်တိုးသွားတယ်ယောဂီတွေကအမလေးအမှန်ပြောလို့ရှင်ရှိတယ်ဦးစင်းမှာကအဲ့ဒါအမြဲနံပဲပြက်တယ်ဦးစင်းကဘာလို့ပြောရတာလဲဆိုတော့လေတရားသိစီခြင်းလို့ဆရာတော်ကြီးကပြောလဲဆိုတော့ဟိုးဦးဇင်းတို့ဆရာတော်ကြီးနဲ့ရခိုင်တော့ဆရာတော်ကြီးကည၈နာရီဟောယုံမယ်။ကျန်တာကမိုးလင်းကမိုးချုပ်ဦးဇင်းမတောင်းဝင်ယူတရားစစ်တာရောတရားဟောတာဟောတရားတိုက်တွန်းတာရောနေတရားပွဲတွေရော။ယောဂီတယောက်ကဘာဖြစ်လဲဆိုတော့သူကစာအုပ်ဖတ်ထားတာလို့လို့တရားနာထားတာလို့လို့ဘာလို့လဲသူကဟန်ဆောင်ပန်ဆောင်နဲ့တည်ပြီးတော့တရားပြောတယ်။ဒါနဲ့ဦးဇင်းကအဲ့ဒါဒီနေ့ခြူပြစ်လိုက်တာအဲ့ဒါတရားစစ်ရင်လည်းမငုံငုံအောင်မဆူတာ။အားရပါရကိုခြူပြစ်တာဟုတ်မှမဟုတ်တာကြီးကိုနေနဲ့ငါနဲ့ကိုပြောပြမေတ္တာကြည့်လို့ငါတို့အဝေးကြလာတာတရားရသေးခြင်းလို့လို့နင်းလုံးနေတာဟုတ်လဲမဟုတ်ဘူးလို့ဘာလဲလို့ဒီလိုဒီလိုလှုပ်ဒါလေးတွေ့တာနဲ့ဒါတရားလားလို့တရားဆိုတာဘာမို့လို့လဲညာလဲဘာညာလဲသူတော့ငိုရောငိုတော့အဲ့ဒါနောက်ကြတော့ဆရာတော်ကနောက်တရက်နှစ်ရက်လောက်နေတော့မေးတယ်အဲ့ဒါကညာတယ်ယောဂီတွေတရားဆရာတာဘယ်နဲ့နေလဲတချို့ယောဂီတွေကတော့ဟန်မဆောင်ဘူးညာလို့တရားတက်တာမတက်တာကတော့သူ့တတိနဲ့သူ့ညာနဲ့ပေါ့လို့ဟန်မဆောင်တဲ့ယောဂီကများပါတယ်လို့ဒါပေမဲ့ဟန်ဆောင်တဲ့ယောဂီလည်းပါတယ်ဗျာလို့ဘယ်လိုယောဂီဟာဒီထဲရောပါလားဟမ်ကိုဆုံးစားတော့ဘယ်သူဘယ်သူဘာလို့တုံနေတုံနေလဲဘာလို့နေကြလဲဆုံးစားတော့ကွက်သမောင်းကဆုံးစားအဲ့လိုသွားမလို့ဘယ်သူကပြောတော့နောက်ကနေစဉ်းစားကြတာအမလေးရှေ့တမ်းမရှိရလူကြီးကခံနေတယ်ဘိုက်ကခါလာပြီစိတ်ထဲမှာဦးရဟောလမ်းကြည့်နေတယ်မနေ့ကမှတွေ့တာလမ်းကြည့်တော့အော်နောက်ကယောဂီတွေတော့တော်တော်ဒေါသဖြစ်နေတော့မှာပဲဘာလဲပုံမှန်သွားပါလားရှေ့ရနေကဦးစင်းသွားတာမတွေ့ဘူးလားကခန်းဆောင်လာပြောတယ်မောင်ခါကွက်ကူသွားဖို့ပုံမှန်ဟောယောဂီနောင်ရင်ခေါ်မှတော့သွားအညာဟိုရောက်တာနဲ့ယောဂီနောင်ရင်ဒီကအပြင်းနဲ့အညာလည်းရောက်အညာဝေဖို့စားအခုဘိုက်တာစားနေပြီဟိုကခေါ်နေ
နောက်ကနေရှေ့ကျော်တဲ့လို့လည်းမရှိတော့ကြဘူးသူကထူမှလည်းမသိဘူးကဲအဲ့ဒါပုံမှန်သွားနေတာလားဟန်လုတ်သွားနေတာလားဟန်လုတ်ရင်ဟန်တရားကြီးပေါ့ယောက်ျားတို့အမှန်တရားလိုချင်တာလားဟန်တရားလိုချင်တာဘုရင်ကပေါ်ပေါ်နေတာမဟုတ်ကြည့်နေတာအမေသူတို့တန်းစီတော့လေလှုပ်လေလှုပ်လေလှုပ်နေတာတကယ်လို့မြတ်ယေရှုမိုးကျိုးနဲ့အပေါ်ပါသွားလို့နောက်ကျနေအတင်းပြေးလာတာကဲအဲ့ဒီတော့ကတော့အတင်းပြေးတာဒီထဲရောက်တော့ပြုတ်ဆိုကဲဆန်းဆောင်တာဘလောက်ပြိတာလဲကြည့်တယ်မအောင်လဲစိတ်ကူးတယ်အဲ့ဒါပထမဆုံးမသွားပဲနဲ့လေအဲ့ဒါဒီမှာကကိုယ်ကပထမဆုံးရှိရသွားလို့မသွားပဲနဲ့နောက်ကနေလိုက်ပြီးဆန်းဆောင်တဲ့သူကိုခြေတလုံးလုံးကြီးတန်ပြီးရိုက်ဖို့ကောင်းတာဆန်းမဆောင်နဲ့တော့ကိုယ်ကပုံမှန်သွားပါလားကဲကိုဟန်ဆောင်တာကိုမတည်ဘူးလားသိလားသိတယ်ဟန်မဆောင်နဲ့ဟန်ဆောင်ရင်တရားမရဘူးရတဲ့တရားကလည်းဘာတရားပဲရဒီထားလည်းသိလားပဲသူတို့ကဒါလည်းဆောင်နေကြအမှန်တိုင်းပုံမှန်အနေနဲ့သွားတဲ့အချိန်မှာဘာထားမလဲတတိထားဆရာတော်တပြည့်တော်အဲ့ဒီဟန်ဆောင်တဲ့ယောဂီကိုခြူပစ်လိုက်တယ်ဘုရားဆိုဆရာတော်ကြီးပြောတာနားတရားမဆွတ်ဘူးဟန်ဆောင်တဲ့ယောဂီကိုခြူတာခြူတယ်တရားနာမယ်အပြည့်မခံနဲ့တဲ့ဒါတဲ့ယောဂီအကြိုက်ကိုပြောရမှာလားတရားနာမယ်အပြစ်မခံပဲပြောရမှာလားအဲ့လိုပြောပြန်တော့အမလီကျန်တွေ့တယ်ယောဂီကျန်တွေ့တာနောက်ကျမှပြောပြကမထားတော့တကယ်တမ်းကျတော့ဦးဇင်းတို့သိသိထားချပိုင်းခြားသိရမယ်တရားကတတိဉဏ်နဲ့သိမှသိလာတယ်တဲ့ယောဂီတို့စဉ်းစားကြည့်ဟန်လုံနေတဲ့ပုံကိုယ်တွေတတိကိုတောင်မှဟန်လုံနေရတော့ဟုတ်တယ်မလားတကယ်တတိနဲ့နေတာလားဟန်လုံတဲ့တတိနဲ့နေတာလားဟန်လုတ်တဲ့တတိတတိတော်ဟန်လုတ်တဲ့ဆိုကြတဲ့အဲ့ဒီလူမဟန်တော့ဘူးအဲ့ဒါကြောင့်မို့ဦးဇင်းတို့ဖြစ်စီတင်တာကပိုင်းခြားသိရမယ်တရားကိုတေချာပိုင်းခြားသိတမ်းပါတဲ့ချိုကြည့်ပေဆိုတာသမုဒိယသစ္စာကိုပေရမှာပေဆိုတာသမုဒိယသစ္စာကိုပေရမှာအသစ္စာပေရမှာအဲ့ဒီပရိစ္ဆသမုပ္ပါဒေသနာတော်အနေနဲ့နှစ်ကွက်ပဲပါတယ်ဒုက္ခသစ္စာနဲ့သမုဒိယသစ္စာဒုက္ခသစ္စာနဲ့သမုဒိယသစ္စာသစ္စာဘယ်နှစ်ကွက်ပဲပါလဲလောကီသစ္စာနှစ်ပါးပဲပါတယ်အဲ့ဒီသမုဒိယသစ္စာကိုဘာလို့မလဲပိုင်ပယ်ရမှာဟောဒီဒုက္ခသစ္စာကိုဘာလဲပိုင်းခန့်တည်ရမှာလောက်ကသာပဲယောဂီတို့ကတည်ရမှာလားသတိဉာဏ်ကတည်ရမှာလားနံပါတ်1အကွက်ကိုပိုင်းခြားသိရင်လည်းဘယ်သူကသိသတိနဲ့ဉာဏ်တွေကသိနံပါတ်3အကွက်သမုဒိယသစ္စာကိုပယ်ရင်လည်းပဲနံပါတ်၄အကွက်ကိုပိုင်းခြားသိလို့ရရင်လည်းပဲနံပါတ်၁ကိုပယ်ရရင်လည်းပဲဟုတ်တယ်မလားဒါနဲ့သိတုံးကတစ်မျိုးသိရမယ်ပယ်တော့တစ်မျိုးဆိုရင်ဟုတ်အောင်မလားဟုတ်ပါဘူးဒါအရေးကြီးတာလေပရိညာအရေးကြီးတာနော်အဲ့တော့မိမိတို့သွားတာလာတာကဣန္ဒြေရရဆိုတဲ့နေရာမှာလူပညာရှိတွေတတ်မှတ်ထားတဲ့ယဉ်ကျေးတဲ့သဘောပဲယဉ်ကျေးတဲ့သဘောနဲ့သွားနေကြပုံမှန်သွားနေဒီမျိုးဒီကြောက်ကလူတွေကမယဉ်ကျေးဘူးလိုက်ရင်ပြေးလာစီးပြီးပြီးတော့ပုံမှန်သွားရုံပဲအဲ့ဒီပုံမှာဘလို့မှအပူတွေမဆလာတွေမပါနဲ့ယောဂီတို့ကနှင်းနေပါလေချက်လို့ရှိရင်ဒီတိုင်းချက်တာကောင်းတာမဆနာလေးဖြူတာကြိုက်လားဖြူဖြူတရားမှာပါဘာလားဖြူလဲမဆနာလားဖြူလဲပယ်ရမယ့်သစ္စာကဘာသစ္စာသမုဒိယသစ္စာဆိုတာဘသူခေါ်တဏှာကိုခေါ်တယ်နော်ဟုတ်လားဆိုကြည့်ငါတို့နေရာဒီကဘာတဏှာအုပ်ဆိုးသည်ငါတို့နေရာဒီကဘာတဏှာအုပ်ဆိုးသည်ဟောဒီပရိစ္ဆေသမုပ္ပါဒေသနာတော်အနေနဲ့ဒီစဝိုင်းကြီးကယောဂီတို့နေတဲ့ကဘာယောဂီတို့နေတဲ့လောကယောဂီတို့ခန္ဓာကိုလောကကြီးမဖြစ်နေဘူးလားဖြစ်နေတာဘသူကောင်းဆောင်ဘသူကောင်းဆောင်ဘသူအုပ်ဆိုးယောဂီတို့ကကိုလှုပ်ချင်တာလှုပ်နေတာလားတဏှာခိုင်းတာလှုပ်နေတာလားဟမ်စီယိုကြီးတွေရောက်နေပြီကိုလှုပ်ချင်တာမလှုပ်ရသေးဘူးလားဩတဏှာခိုင်းထားတာမလှုပ်နေဘူးလားလှုပ်နေလားဒီကဘာမှာဘသူအုပ်ဆိုးဆိုကြည့်တဏှာစေရာမနေတာဝေရှားသွားရသည်တဏှာစေရာမနေတာဝေရှားသွားရသည်တဏှာစေရာမနေတာဝေရှားသွားရသည်ယောဂီတို့ရှင်းစားယောဂီတို့ဘယ်သူခိုင်းတဏှာခိုင်းနေတာဘယ်သူစေရာသွားရတာလဲတဏှာစေရာသွားတွေ့ဘူးလားတဏှာတွေ့ဘူးခိုင်းတာခိုင်းတာဘယ်ကနေခိုင်းနေလို့ခိုင်းမှမသိယောဂီတို့ဘာနဲ့တူတယ်ဆိုတော့ယောဂီတို့ဒီဘက်နေတော့လာလားမသိပါဘူးရုပ်သေးရုပ်သေးတွေ့ဘူးလား
မင်းသားတွေရောမင်းသမီးတွေရောမြောက်တွေရောကြားတွေရောဝင်ကြီးတွေရောမကဘူးလားကတာသူတို့ကတင်လို့ကတာလားအပေါ်ကချိုးဆွဲလို့ကတာလားချိုးဆွဲတဲ့လူကသူကနခါမော်ကြည့်နေတော့ဘယ်နှခါမြင်ဘူးတော့ယောဂီတို့လည်းယောဂီလို့တွားကျင်လို့တွားနေရတာလားတဏှာချိုးဆွဲလို့တွားရတာလားတွေ့ဘူးလားတဏှာဟမ်ခုတင်တွေ့ဘူးလေလားအဲ့ဒီမှာရှိတွေ့လားဩတွေ့အမလေးတဏှာလောဘဆိုတာမလွယ်ဘူးနော်ဒီကောင်းကိုတွေ့ဖို့ကလွယ်ရမြတ်သလားဆိုတော့ကယောဂီတို့တရားထိုင်တော့ကဥစဉ်ပြောခဲ့သေးတယ်နိတဏှာတခင်အရှင်သုမင်းကောင်းထက်နင်း၍မကင်းနေညာကျွံကိစ္စဖြင့်နှစ်လရက်လံတရိတ်ဆန်သောနိဗ္ဗာန်တကားမဖွင့်အားလေမပြောခဲ့ဘူးလားပြောခဲ့တာဒါလေးကအလွတ်ရဖို့ကောင်းတယ်တခါတလေဥစဉ်လို့ပြင်းလို့ချင်းသူများတွေကတော့ပြောမှာပေါ့ဘုန်းကြီးတခင်ဆိုတယ်လို့ဟုတ်ပြင်းဒါလေးဆိုဆိုနေတာဒီကောင်းတတိယလုံးလို့ဆိုကြည့်တဏှာတခင်အရှင်သုမင်းတဏှာတခင်အရှင်သုမင်းကောင်းချက်နင်း၍ကောင်းချက်နင်း၍တဏ္ဍာသခင်အရှင်သုမင်းကောင်းချက်နင်း၍မကင်းလေးများကျွံကိစ္စနှင့်မကင်းလေးများကျွံကိစ္စနှင့်နှစ်လရက်လံသရိတ်ခံတို့နှစ်လရက်လံသရိတ်ခံတို့နိဗ္ဗာန်တကားမပွင့်အားကေနိဗ္ဗာန်တကားမပွင့်အားကေတဏ္ဍသခင်အရှင်သုမင်ကောင်းချက်နင်း၍မကင်းနေညာကျွံကိစ္စနှင့်နိလရက်လံသရိတ်ခံတို့နိဗ္ဗာန်တကားမပွင့်အားကေအခုယောဂီတို့နိဗ္ဗာန်ရောက်ပလားမရောက်သေးဘူးလားနိဗ္ဗာန်တကားကိုပွင့်ဝင်သွားပလားပိတ်ဆုံးတာပိတ်ဆုံးမယ်ရှိသေးတယ်ပွင့်အားပလားနိဗ္ဗာန်ဆိုတာမရှိဘူးလားရှိလားနိဗ္ဗာန်ဆိုတာမျိုးတော်ကြီးနဲ့ပြောရင်မျိုးတကားဆိုတာရှိတယ်နိဗ္ဗာန်ဆိုတာကအထောက်အပံ့ပိမှန်ပြတ်တဲ့ဥပမာနိုင်ပြောလို့ရှိရင်ပြတ်တဲ့တကားဆိုတာရှိတယ်တဲ့နိဗ္ဗာန်တကားမရှိဘူးလားရှိလားပွင့်ပြီလားဟမ်ဒီလိုမျိုးချင်းလည်းရောက်ချင်တာရောက်ချင်းပွင့်ဝင်လိုက်တော့ပွင့်အားလားဘာတွေလုပ်နေလို့မအားတော့ပြောသမအောင်ခိုင်းမပွင့်အားအောင်လားဟမ်ဘာတွေခိုင်းနေလို့ဘယ်သူခိုင်းတာလုပ်နေလဲတဏ္ဍာကယူတာကချော့ခိုင်းတာလားခေါင်းပေါ်နင်းခိုင်းတာလားဟုတ်ကလားတဏ္ဍာတခင်အရှင်သုမင်းခေါင်းထက်နင်း၍မကင်းနေညာကျွံကိစ္စနဲ့ခေါင်းပေါ်မှာဘသူရှိဩတော့ရပါတော့အကုန်လုံးမနဲ့မနဲ့ဖះပင့်ထားတာဘယ်ပေါ်မှာတော့မနဲ့မနဲ့ဖះမပင့်ဘူးလားပင့်တာဘယ်ပေါ်ပင့်ထားတာအခုဖះဆိုတာဘယ်လိုရောက်လို့ဩအမလေးမနဲ့မနဲ့ဘုန်းကြီးထားပြီးတော့အဲ့ဒါမှပလင်ပေါ်ကနေပြီးတော့ဖះပင့်လာတယ်ဘာလို့မဆိုဘူးလားတရားထိုင်ကြသွားလေးပါအိရိယာနဲ့ဤဥကောင်းတော်ဒီဟုတော့ကျောင်းတင်ခန်းလိုက်မလာဘူးလားလာလားဖះကြွလားတို့တို့ခေါင်းမဖားရှိတော့ဟုတ်ကဲ့လားခုနပြောတော့ပါရှိဘာမှမကတူရှိနေပဲအမလေးဦးဇင်းတို့တရားစခန်းလေးမှာယောဂီတကယ်ကြိုးစားလားမကြိုးစားလားဦးဇင်းတို့သိချင်းကောက်နေလိုက်တယ်ဟဲ့တတိမီးတော့တဲ့အချိန်ကျမှဟဲ့နင်ကောင်းပေါ်ပါရှိရဘာရှိဘူးဖရာဆိုပါရနေတိုင်းနေတိုင်းဖရာကောင်းပေါ်တည်ထားတယ်သူတို့ကမလေးပေါ်ဒီပေါ်သာဦးဇင်းတို့သေးသေးချာချာစဉ်းစားကြည့်ကောင်းပေါ်ပါရှိတယ်ဖရာတက်တော်ထင်ရှားဖရာကိုကောင်းပေါ်မှာပြင့်တင်ထားပြီမနေ့တိုင်းမနေ့တိုင်းမပင်ဘူးလားပြင်လားအဲ့ဒီတင့်ထားတဲ့ဖရာကိုတနည်းတနည်းခဏခါတတိယရပါဦးအရှင်ဖရာလည်းကြိုက်တယ်လို့နဲ့တတိယလည်းလည်းကြိုက်တယ်လို့နေပဲနော်အမှန်ကဖရာရှိတာလို့ရှင်ဖရာစကားနားထောင်ဖရာခိုင်းတာလုပ်ပြီးတော့အကုသိုလ်တွေလည်းမကြံတော့ဘူးအကုသိုလ်တွေလည်းမပြောတော့ဘူးအကုသိုလ်တွေလည်းမလုပ်တော့ဘူးတရားအလုပ်ပဲကြိုးစားလုပ်တာဒီခေါင်းပေါ်မှာဘာရှိလို့အခုခေါင်းပေါ်ဘာရှိဘယ်တော့ခေါ်ဖို့ကောင်းလဲပြောသမောကခေါင်းပေါ်တဏှာထားတယ်တဏှာတခင်အရှင်သုမင်းကောင်းချက်နင်း၍မကင်းနေညာကျွံကိစ္စနှင့်နှစ်လရွက်လံတရိတ်ဆန်သောနိဗ္ဗာန်ကမပွင့်အားကဲ့တဏှာတခင်တဏှာကတဏှာအစိုးရတဏှာအရှင်တခင်တဏှာကမင်းဘယင်ကိုကပါလဲကျွံကိုကပါလဲယောဂီတို့ကတခင်လားကျွံလား
ဆင်းဘာလို့អော်လာလဲသခင်မျိုးហេအခုခဏရစပြီးអော်လိုက်ជွန်မျိုးហេတို့យោគីဟုတ်လားအဲ့လိုអော်လာမှာအမလေးကိုယ်စိတ်ကလေးကိုကိုပြန်ကြည့်ဖျားခိုင်းတာလုံးမလားတနာခိုင်းမှာလုံးမလားဘုရားကပြောတော့ခိုင်းတာလုံးသိခဲ့ရကြအေးဘဘလူမသိတာမဟုတ်တော့ကိုတနာခိုင်းတာလုံးပေါ့ဟုတ်တယ်လို့တေချာစဉ်းစားကြည့်တဏှာတခင်အရှင်ဆိုးမြင့်ခေါင်းထက်နေရမပင်းနေရကျုံကိစ္စအနေနဲ့မနေကြကလည်းဆုံးဖြတ်ဖို့အချိန်တန်ပြီးဟောပြီးပြီခဏနေလဲတဲ့ပြန်အာယုံပြုတ်ကြည့်နေရောညာရောအားလားအလုပ်တွေမလုပ်ဘူးလားလှုပ်လိုက်ပြောလိုက်ကြမ်းလိုက်လှုပ်လိုက်ပြောလိုက်ကြမ်းလိုက်လှုပ်လိုက်ပြောလိုက်ကြမ်းလိုက်ကိုလို့ချင်လို့လုပ်နေတာကသူများခိုင်းလို့လားဟမ်ကိုတရားအထုတ်တာတော့ဟုတ်ကဲ့လားမဟုတ်မဟုတ်တို့ကဟုတ်ပါတယ်အေးစဉ်းစားလိုက်အခုတော့ချက်ဒီမှာတနေကုန်လုံးဒီသမာယုံထဲကမထွက်ခဲ့တော့ချက်ထိုင်နေလားချက်အားထုတ်နေလားယောဂီလုံးရင်ခေါ်မလာတာလားကစ်စီယောတိုင်ကိုကိုယ်လည်းအားထုတ်ကြလို့ထုတ်တာကယောဂီလုံးရင်ထုတ်ခိုင်းလို့ထုတ်ရတာလားဟမ်အမလေးသူတို့ကသူတို့ကသူတို့အတရားလိုချင်လို့အားထုတ်တာပါတဲ့ဟုတ်ကြလားမိတိသမုံကယောဂီလုံးရင်ခေါ်တာရဲ့ပฏิပတ်တိသာရဏအမွေခံဆွမ်းသားကြောင့်ခေါ်တာရဲ့ဒေဟဘူဝန်တာအဲ့ဒါတဏ္ဏောတဏ္ဏဘုရားတို့ဘာလို့ဓာတ်တွေပြောနေရတာလို့ဆိုကိုယ့်ကိုနောက်ကနေဘယ်သူကချိန်တို့ခိုင်းနေတာလဲတွေ့လားတဏ္ဏမတွေ့ဘဲနဲ့ပြေးနေရတာနော်ဘာအာယုံပြုမိလဲဆိုတော့ယောဂီတို့ဒီဘက်မှာလဲတွေရှိဘူးလဲတဲတွေရှိတာနွားနှစ်ပေါင်းစတဲ့လဲတွေလीအဘောကမောင်းတဲ့သူကမောင်းတဲ့ရှိရနွားကဘာလို့လဲဖြေးဆိုရင်ဘာဖြစ်လဲပြေးရတာနော်ကျွတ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 ်ဆိုရင်ဖြေးပြင်းမရအောင်လည်းရတာနောက်ကနေအမိဆွဲကုတ်လိုက်ဘာဖြစ်လဲထောင်ပြေးအပြည့်ရောက်လာပြည့်ရအဲ့ဒီနွားတွေဒီမောင်းတဲ့သူကိုလှဲ့မြင်ဘူးလားတဘိုးနဲ့တက်ပြီးမချွတ်တော့ဘူးမောင်းခိုင်းနေတာနော်ထဲ့ဆိုရင်ဘာဖြစ်လဲအမိကုတ်လိုက်ရင်လဲကြည့်ရတာပဲအဆုတ်တက်လိုက်ရင်ခဏလေးနားရပြန်ရောမြင်ဘူးလားမောင်းတဲ့သူကိုနွားတွေယောဂီတို့လည်းပဲအပေါ်ကမောင်းနေတာကတဏ္ဏယောဂီတို့ပဲရောက်သွားဟမ်မပြောဘူးတော့ဖတ်ဖို့တော့ဖတ်ဖို့တိတိတာပဲမပြောဘူးအမလေးအမီးလေးထောင်တောင်နဲ့မပြေဘူးလားပြေးလားဟိုဟိုသုံးသားကြောင့်ကိုပြောတာမဟုတ်ဘူးနော်သိချာစဉ်းစားကြည့်လို့ချင်းဒါကရကောင်းတာကဘာပဲလုပ်တော့ဘာပဲလုပ်လို့တဏ္ဍာကခိုင်းနေတာတဏ္ဍာတခင်အရှင်ဆိုမင်းကောင်းထဲနင်း၍မကင်းနေညာကျွန့်ကိစ္စနင်းတခင်ကိစ္စလုံနေရတာလားကျွန့်ကိစ္စလုံနေရလားနှစ်လာရလံတရိษံတို့နိဗ္ဗာန်ကမဖွင့်အားပဲနှစ်တွေလည်းလွန်ခဲ့ပြီရက်တွေလည်းလွန်ခဲ့ပြီလတွေလည်းလွန်ခဲ့ပြီဘဝတန်ត្រာလည်းလွန်ခဲ့ပြီနိဗ္ဗာန်ရောက်ပလားနိဗ္ဗာန်ကဖွင့်ဖို့အားပလားကျွန့်ကိစ္စတွေနဲ့များနေတာတဲ့နှစ်လာရက်လံတရိษံတို့အဲ့ဒီတရိษံတို့ဆိုတာကနာကြာကောင်းမင်းကတော့နာမဲ့ပုံတွေလည်းဟုတ်ပါဘူးဒီပုံတွေကတရိษံဆိုတာက6တောင်2ချောင်းပါလို့6တောင်4ချောင်းပါလို့ယူပါလို့ဘိုးပါလို့အမီးပါလို့တရိษံခေါ်တာမဟုတ်ဘူးတဲ့နိဗ္ဗာန်တိပိယအစတိဂစ္စတိတိတိဋ္ဌံတော်တယ်နိဗ္ဗာန်ကိုကန့်လန့်သွားနေလို့ပါတယ်လေဆိုတော့နိဗ္ဗာန်ကဒီမှာအထက်ရှိတယ်ယောဂိတို့ဒီနားရောက်နေပြီနိဗ္ဗာန်ပဲမှရှိတယ်အထက်မှာရှိတယ်နော်အထက်ကိုသွားရင်ပါလေတိဋ္ဌံမဟုတ်တော့ဘူးဒီလိုနိဗ္ဗာန်မသွားဘဲနဲ့တခြားသွားနေရင်တိဋ္ဌံ ਨੇ တိဋ္ဌံဆိုတာကအမိပါလို့တိဋ္ဌံခေါ်တာလားဘာဖြစ်လို့တိဋ္ဌံနိဗ္ဗာန်ကိုမရောက်ခဲနဲ့သွားနေလို့တယ်နိဗ္ဗာန်ကိုရောက်မဲ့ကမ်းမသွားဘဲနဲ့တခြားလမ်းတွေကိုသွားနေရင်ဘာလို့ခေါ်ယောဂီတို့လည်းနိဗ္ဗာန်ရောက်မဲ့လမ်းသွားနေတာလားတခြားလမ်းတွေသွားနေတာလားဟမ်နိဗ္ဗာန်ရောက်တဲ့လမ်းသွားနေတာဘယ်နှရက်လေးရက်ရှိတယ်ဩဘယ်နှရက်သွားမှာလဲခုနှစ်ရက်သွားမှာနိဗ္ဗာန်သွားတာဘယ်နှရက်နိဗ္ဗာန်ကနေပြန်ပြေးတာကဘယ်နှရက်350ဟုတ်တယ်မလား350ရက်ပြန်ပြေးနောက်9ရက်ပြန်လာ350ရက်ပြန်ပြေးနောက်9ရက်ပြန်လာဆိုတော့မိလာမလားပိုဝေးမလားဟောသိကြလားကိုကိုယ်ကယောဂီတို့တရားအထောက်ရင်နဲ့နီးမလားဘယ်လဲနီးလာလားအိမ်မှာနေတော့ဗာဖြစ်နေဝေးနေတယ်နိလာရလံတပိတ်ဆံတို့နိဗ္ဗာန်တကားယောဂီတို့ဖွင့်ဖို့အားလားဘလို့စိတ်တွေဖြစ်နေလို့မဖွင့်အားတာလဲနလရလံတိဋ္ဌံတို့တဲ့တိဋ္ဌံတို့နိဗ္ဗာန်နဲ့ကြံ့လန့်သွားနေတို့မဖွင့်အားတာလေတခါဆိုတာကဖွင့်လို့ရှိရင်ပါလေဝင်ယုံမယ်အခုဖွင့်တာရဲ့ပိတ်တာရဲ့ဘယ်နှမျိုးရှိဖွင့်တာဆိုရင်နိဗ္ဗာန်ကိုမဝင်ဘူးလားဝင်လားအခုယောဂီတို့ကနိဗ္ဗာန်ကိုမရောက်သေးတော့ဖွင့်တာလားပိတ်တာလားယောဂီတို့ကပါလေ
ဖွင့်လာလားပိတ်လာလားဟမ်ဖွင့်လာတဲ့နေ့ရက်ပိတ်တာကဒါနဲ့ယောဂီတို့ဖွင့်လာများလားပိတ်တာများလားပိတ်တာဆိုတာသိလားဟမ်ဟုတ်နိဗ္ဗာန်ကပိတ်တာပြောတာဟိုပိတ်တာပြောတာမဟုတ်ဘူးဘာလဲဟိုပိတ်တာဖြစ်လို့လားကိုကျန်တော့တကယ်တမ်းကျတော့နိဗ္ဗာန်ကမဖွင့်ဘူးဆိုကြတဲ့ကဘယ်သူကတားနေတာလဲဆိုရင်တဏ္ဍာကတားနေတာကိုသိချာမသိပါဘူးတဲ့ဆိုကြည့်မတိတော့ပြုလောက်ပြုလောက်တော့ရရှိရရှိတော့ခံစားခံစားတော့လိုခြင်းလိုခြင်းတော့ဆွဲလန်းဆွဲလန်းတော့ပြုလောက်ပြုလောက်တော့ရရှိရရှိတာကဘာတွေပြန်ရလဲဆိုတော့ဘာသစ္စာပဲပြန်ရတယ်ဟုတ်ဒီမှာသဘောပေါက်အောင်ပြောရလို့ချင်းဟောဒီသမုဒိယသစ္စာကကြိုက်တာလို့ခေါ်တယ်။ကြိုက်တော့ဆင်းရဲရ။ဟုတ်ပြီနော်။ကြိုက်တယ်လည်းဘာရလဲ။ဆင်းရဲတော့ဆင်းရဲမှန်ပြီလား။မသိတော့ဘာဖြစ်ပြန်လဲ။ကြိုက်ပြန်တယ်။ကြိုက်ပြန်တော့ဘာပြန်ရ။ဆင်းရဲလို့သိလား။သိချာမသိဘဲနဲ့ကြိုက်တာကသမုဒိယသစ္စာ။ရလာတာကဘာလဲ။ဆင်းရဲဒုက္ခသစ္စာဆင်းရဲဆင်းရဲမှန်ပြီလား။မသိတော့သိချာမသိဘဲနဲ့ကြိုက်တာကဘာလဲ။သမုဒိယသစ္စာရတော့ဗာပြန်ရဒုက္ခသစ္စာယောဂီတို့တနေ့တနေ့လုံနေတာဒီကောင်းတယ်ထင်လို့လုံတာလားမကောင်းဘူးထင်လို့လုံတာလားဘာဖြစ်ကောင်းတယ်ထင်လို့ဗာလုံနေကြလားလူတိုင်းလူတိုင်းကိုပြောတာအဟုတ်ကိုလုံတာအမှန်ကိုကြံတာမှအကောင်းလို့မထင်ဘူးလားထင်လားထင်တဲ့အတိုင်းဟုတ်သလားမဟုတ်ဘူးတဲ့နောက်ပိတ်ဆုံးကြတော့ဗာနဲ့လမ်းဆုံးနေတာလေမရဏနဲ့လမ်းဆုံးနေတာနော်ဘုရားနာဟောဒီမှာတိသာကြည့်ယောဂီတို့ကိုတိသာနားလည်ပြောမယ်ဗျာဒါမှမသေးဘူးလားသေလားသေပါဘူးသေတာပြိတော်တယ်ဒါတိကြောင့်မို့နော်သေတယ်သေတယ်ဆိုတာဒီမွေးလို့သေတာမဟုတ်ဘူးလားအိုတယ်အိုတယ်ဆိုတာဒီပြိတော်အိုတာလေအဲ့ဒီအဝိဒ္ဓသင်္ခါရဝိညာဏယုတ်တလနာဖတ်တဝေဒနာတဏဥပါဒါကာမဘဝဓာတိသရမရဏတွေကိုကြည့်လို့ရှိရင်တဲ့ဟောတာကမသိတာဟိဟောတာကကာယကံဝစီကံမနောကံပြုတာဟိဟောတာကစိတ်ဟိဟောတာကနာယုတ်ဟိဟောတာကမျက်စိနာနှာခေါင်းလျာကိုစိတ်ဟိဟောတာကတွေးကြည့်မှုဟိဟောတာကခံစားမှုဟိဟောတာကသဘောကျတဲ့တဏှာဟိဒါကဆွဲလန်းမှုဒါကပြုလုပ်တာဟိဒါကမွေးတာဟိဒါကအိုတာဟိဒါကသေတာဟိဆိုရင်ယောဂီတို့မကြိုက်တာရှာဆိုရင်ဘာပဲတွေ့မရဏပဲတွေ့တာနော်ဟုတ်တယ်မလားယောဂီတို့ကသေခြင်းတို့တရားအထုတ်တာလားမသေခြင်းတို့တရားအထုတ်တာလားမသေးခြင်းတို့တရားအားထုတ်တဲ့သေခဲ့ရတာဒီပါလေအပြစ်တို့မတွေ့ဘူးလားတွေ့လားဒါနဲ့သေတယ်သေတယ်ဆိုတာဒီသေခြင်းတို့သေတာလားမွေးလို့သေရတာလားမွေးလို့သေရတာနော်ဦးဇင်းတို့နော်ယောဂီတို့ဘက်ကနေလိုက်ပြီးတော့ရှေ့နေလိုက်ကြမယ်ကြည့်ဟောဒီမှာဇရာအိုတယ်ဟောဒီမှာမရဏသေတယ်ဆိုတာဒီသူများကြုံရတာလားယောဂီတို့ကြုံရတာလားယောဂီတို့ကြုံနေရတာနော်အိုခြင်းနဲ့လူဘယ်နှယောက်ပါသေခြင်းနဲ့လူဘယ်နှယောက်ပါမအိုခြင်းမသေခြင်းတို့တရားလားအားထုတ်တာဟုတ်တယ်မလားယောဂီတို့ကအိုခြင်းပေခြင်းတို့တရားလာအားထုတ်တာလားမအိုခြင်းမပေခြင်းတို့လားတရားအားထုတ်တာမအိုခြင်းမပေခြင်းတို့တရားအားထုတ်တယ်ဆိုရင်တဲ့ဘုသူတရားခံနဲ့လိုက်ရဘာလို့ပေရတာလဲဇာတိကြောင့်တော့အတ္တမလားကဲဒါနဲ့ဇာတိတရားဆွဲမယ်ဇာတိတရားဆွဲတော့ယုံခေါ်မေးပြီတရားသူကြီးကဟဲ့ဇာတိအပရိသတ်နေနေတဲ့ဇာတိသူတရားခံဆိုတော့ဟိုတောင်ကြိုင်လေးနဲ့မှရှိတယ်လေဟုတ်တယ်မလားတောင်ကြိုက်လေးတည်းမှာအပေါ်ကတရားသူကြီးလေအရှိတေတွေကအင်ကြီးမဲမဲတွေရောဘာတွေရောပေါ်တယ်ဟိုကကောင်းမောင်းနေပါလေတရားသူကြီးကတွေ့လားဟောတကယ်တော့ဘယ်တွေ့ပါလဲဒီမှာပုံကြီးထိုင်နေတာပဲတွေ့မှာပေါ့အာယုပြုတာပြောတာတရားသူကြီးမတွေ့ရင်လည်းရဝတ္တလောက်နဲ့ပဲရှင်းနေအဲ့ဒီမှာပဲတရားဖြစ်ကြလို့အဲ့ဇာတိမင်းကြောင့်သိရတာတဲ့လောကကြီးတစ်ခုလုံးမှာတတ္တဝါတိုင်းမသိခြင်းဘူးမင်းမွေးလို့သိရတာလဲမင်းဘာလို့မွေးရတာလဲပြောစမ်းမင်းမွေးတဲ့အတွက်ကြောင့်မတ္တဝါတွေပေကြရတဲ့မင်းထောင်သုံးလားသစ်တပင်ခုတ်အထုတ်သုံးလားမရှိဘူးလားမင်းအဲ့ဒါသေအောင်လုပ်တဲ့အတွက်မင်းကိုတရားခံအနေနဲ့ပြောတယ်တဲ့မင်းတရားခံလို့ငါဆုံးဖြတ်ချက်ချမယ်ဆိုတော့လေဒါတိလေးရသူကမရှိဆင်းရဲတာလေးတနာပါလေရောကခေါ်လို့တာဆင်းလို့တာသူကသွားတယ်ဘာမှလည်းမတတ်နိုင်ဘူးသူကမျက်နှာငယ်လေးနဲ့အာတရားသူကြီးမင်းရဲ့အဲ့လိုတော့မလုပ်ပါနဲ့ကျွန်တော်လည်းပြီးဘူးရဟားတဲ့ကျွန်တော်လည်းမွေးလို့တော့မွေးရတာကျွန်တော်မွေးပြီးရင်အိုမယ်လို့ကျွန်တော်မှမသိပဲတဲ့ကျွန်တော်မွေးပြီးရင်ပြင်မယ်လို့ကျွန်တော်မှမသိပဲကျွန်တော်မွေးရုံမွေးရတယ်သူတို့ကသူတို့အိုတာတိတာတော့ကျွန်တော်ဖေတတ်နိုင်မလဲတဲ့ရှင်းလားပါဗျာတဲ့ကျွန်တော်ဘာမှမဆိုင်ဘူးလေကျွန်တော်တော့မလုပ်ပါနဲ့တဲ့
ကျောင်းရောက်မြေတိရှာပြောတာအခုမှမျက်နှာငယ်နဲ့လာလေးတို့တွေးမနေနဲ့ဆရာသူပြန်မဆူတာဆူတာအဲဒီကတည်းကသေတယ်သေတယ်ယောဂီတွေမကြိုက်တဲ့သေတယ်သေတယ်သေမှုမကြိုက်ဘူးဆိုတာဇာတိကြောင့်လို့ပြောပြနေကြပါလေတဲ့ပရိသတ်သမုပ္ပါဒေသနာတော်အနေနဲ့ပြောရင်မသိတော့ပြုလို့တော့ရရှိနေမပြောခဲ့ဘူးကပြောခဲ့လားရရှိတော့နောက်ပိတ်ဆုံးဇာတိရတာမှဘာလို့တတ်လဲဇရာမရဏမအိုမသေးဘူးလားသေရခြင်းရဲ့တရားခံဘုသူကြောင့်အဲ့ကြတော့ဇာတိတရားဆိုတော့ဇာတိကပြောတယ်မပြောတတ်ဘူးသူကပတ်သက်မရှိတော့ဘယ်ရှိနေငားနိုင်မလဲရှိနေမငားနိုင်တော့သူကပါပြောတယ်ဆိုခင်ဗျားတို့ဗျာရှင်းစားပါဦးဗျာတဲ့ကျွန်တော်တော်မှလေတဲ့ကျွန်တော်ကသူများအိုအောင်သိအောင်လုပ်ဖို့နေနေတာလားကျွန်တော်တော်မှမွေးတယ်လို့မွေးလာရတာမဟုတ်ဘူးတဲ့ကျွန်တော်တော်မှဇာတိဖြစ်တယ်လို့ဖြစ်ရတာမဟုတ်ဘူးတဲ့ဟိုဒီကံမဘဝဆိုတဲ့ကောင်ကခိုင်းလို့တဲ့သူကခိုင်းလို့ကာယကံတွေလုပ်လို့ကျွန်တော်ဇာတိဖြစ်ရတာပါတဲ့ဝစီကံတွေပြောလို့ကျွန်တော်ဇာတိဖြစ်ရတာပါမနောကံတွေကြံလို့ကျွန်တော်ဇာတိဖြစ်ရတာပါတဲ့ကျွန်တော်တို့စဉ်းစားကြည့်ကြတဲ့တချို့တချို့ကပတ်စံရှိတယ်ဆိုပြီးတော့လေဟာလူကြတန်းကြနဲ့ဒုတ်ကြတာကိုတဲ့သူတို့ကလူဖြစ်ခင်ပါလေဆိုတော့ကျွန်တော်လူလာဖြစ်ရတာတဲ့သူလူဖြစ်ခင်လို့ဖြစ်ရတာလားလူလို့ဖြစ်ခဲ့ရတာလားကာယကံနေလုတ်ပြီးတော့လူကောင်းနတ်ကောင်းဇမကောင်းလူကျင်တယ်ဆိုပြီးတော့ကာယကံနေမလုတ်ဘူးလားတချို့ကရှိသေးတယ်ဗျာတဲ့ခင်ဗျားတို့လည်းသိမှာပေါ့တဲ့ဘုရားရှင်ရှေ့ရောက်ပြီးဘုရားနာကြီးအောင်ဆူတောင်းတယ်တဲ့ဘလို့ဆူတောင်းလဲဟုတ်လားတော့ဆူမတောင်းဘူးလားဩဃာနာဩဃာနာဩဃာနာတာခင်ဗျားတို့ရှိကြတဲ့ကျွန်တော်ကိုကျွန်တော်ကိုဟုတ်မဟုတ်စဉ်းစားကြစမ်းပါဦးတဲ့ကျွန်တော်ကလက်တည်းပြခံမဟုတ်ဘူးကြတယ်တကယ်တည်းခံကဘာတူလဲကမ္မဘဝလေပတ်သက်ရှိတယ်ငါလူနိုင်တယ်ဟိငါလာမဲ့ဘဝမှာဟိဟောဒီဇနီးမယဟောဒီသမီးသားဟောဒီရှင်မျိုးတွေနဲ့အတူတူကနေချင်းပါတယ်ဆိုပြီးတော့မလုပ်ခဲ့လို့လူခဲ့ကြတာလေဟုတ်တယ်မဟုတ်လားတချို့ပြောပါတယ်ခါလေနှစ်ဖြစ်တယ်ပါလေသာလည်းသိပါတယ်အဲ့လိုမျိုးဆူတောင်းပြီးတော့ကာယကံနေနဲ့လှုပ်ခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဇာတိပရိသတ်နေလာရတာတဲ့နောက်ပြီးတော့လည်းသူတို့ပြောကြတယ်ဗျာတဲ့ချစ်လျာဘဝတိုင်းဘဝတိုင်းမှာဗာဖြစ်ရပါလို့ဤညာဖြစ်ရပါလို့ဤဆိုပြီးတော့အဲ့လိုဗဇက်တရိကတွတ်တွတ်တွတ်ဆူတောင်းလို့လည်းပဲဗာဖြစ်ရတာလေဇာတိဖြစ်ရတာတဲ့အဲ့လိုကာယကံနေဝစီကံနေကမလုံနိုင်တော့မှစိတ်ထဲကလူပြန်ဖြစ်ချင်လိုက်တာလူပြန်ဖြစ်ချင်လိုက်တာဆိုပြီးတော့လူပြန်ဖြစ်ချင်တဲ့စိတ်ကူးပေါက်တဲ့အတွက်ကြောင့်မို့ယောဂီတွေပြန်မဖြစ်ဘူးလားဖြစ်လားဒါနဲ့ဇာတိကတရားခံလားကံမဘဝကတရားခံလားဟုတ်လားသောတပ္ပိတာဘုရားတောင်းပေးဇာတိကြောင့်တည်းဆိုအခုဟုတ်သေးလားမဟုတ်တော့လေဇာတိကိုခေခေါ်ခေါ်မင်းနေအောင်မင်းအမဂန်ဒီတိုင်းမရအောင်အမဂန်သွားချခဲ့မင်းဒီတိုင်းတော့မလွတ်နိုင်သေးဘူးအမှုကသိရအောင်ပါကိုအမဂန်သွားချခဲ့ဆိုတော့ဇာတိကအမဂန်ချလို့မရဲမရဲတော့သူဘာလုပ်လဲဆိုတော့ကံမဘဝကိုပဲသွားပြောတယ်ခင်ဗျားတို့ဗျာပြဿနာလာရှင်းပါဦးခင်ဗျားတို့ကြောင့်ကျွန်တော်ဇာတိဖြစ်ရတာအဲကမ္မဘဝဆိုတဲ့ကောင်တွေကလှုပ်ရဲခံရဲလေဆက်တယ်မလားသူတို့ထူတောင်းထားတာကိုသူတို့ကာယကံနဲ့လှုပ်ဝစီကံနဲ့ပြောမနောကံနဲ့ကြံတာအေးกว่าငါတို့အာမခံပဲဆိုသူအာမခံပေးပြီသူတို့ကတရားခံပြန်ဖြစ်သွားတာကမ္မဘဝကဘာဖြစ်သွားလဲတရားခံပြန်ဖြစ်သွားတော့ဟုတ်ကဖြစ်ပြီဖြစ်တော့ဒီကောင်သုံးကောင်ကညှက်ဆက်ဆက်ကာယကံကလည်းညှက်ဆက်ဆက်ဝစီကံကလည်းညှက်ဆက်ဆက်မနောကံကလည်းဖြစ်ကိုတွေးကြည့်ရင်တွေးမင်းဘာဆိုင်လို့လဲလေဒီလိုလူမျိုးကိုပြောကြည့်ရင်ပြောမကွာတဲ့ဝစီကံကလည်းအစ်ကိုလို့ချင်ရလို့မကွာတဲ့ကမ္မဝသုံးကောင်းတော့ဟုတ်တယ်မလားကာယသင်္ခါရဝစီသင်္ခါရစိတ်ဓာတ်သင်္ခါရတနည်းပြောလို့ချင်ကာယကံဝစီကံမနောကံနေမရှိဘူးလားရှိလားသုံးယောက်အဲ့ဒါယုံထုတ်လာလက်ထိတ်ကမခက်နဲ့ငါတို့မပြေးဘူးငါတို့အာမခံနေဘယ်သူကပြောကြားလားဟောဘုန်းကြီးတို့ကပြောတာတော့မကြားအဲ့ဒါနဲ့ကျမ်းမဘုရားသုံးရဖို့တရားသူကြီးနဲ့ရှင်းနေရှိရတဲ့နဲ့အကုန်လုံးစုပြီးတော့တရားခံဆိုပြီးစစ်တော့ခင်ဗျားတို့ဟုတ်တယ်တွတ်တုတ်ကာယကံလုံတိုင်းလုံတိုင်းခင်ဗျားတို့အပြစ်မပြောနိုင်ဘူးဝစီကံပြောတိုင်းပြောတိုင်းခင်ဗျားတို့အပြစ်မပြောနိုင်ဘူးမနောကံကြံတိုင်းကြံတိုင်းခင်ဗျားတို့အပြစ်မပြောနိုင်ဘူးခင်ဗျားတို့ကမ္မထာနာစိတ်ရတွေသွားမိတယ်နိဗ္ဗာန်ရောက်အောင်ဝိပဿနာလုပ်တာဘာအလုပ်လဲစိတ်အလုပ်ပေါ့ဝိပဿနာနဲ့နိဗ္ဗာန်ရောက်အောင်ဘာအလုပ်လုပ်ရတာလဲစိတ်အလုပ်ပါခင်ဗျားတို့ကြောက်ဆောင်ချနိဗ္ဗာန်ရောက်ဖို့မရောက်ဘူးလေဘယ်သူကပြောတာကမ္မဘဝကပြောပြီးတော့ကမ္မဘဝတွေကအငယ်ဆုံးတောင်ခတ်သက်တွက်ဆက်တယ်မလားမနောကံကမပြောကပြောလားဝိပဿနာဘာဝနာအလုပ်ဒီဘာအလုပ်ခင်ဗျားတို့ကျုပ်ထောင်ချနိဗ္ဗာန်ရောက်မယ်နီးပြီတဲ့ခင်ဗျားတို့တော့တဏှာတို့ရှိနေတာတဲ့သိခါချအော်နေတာကဲမနောကံဆိုတာကအဲဒီမနောကံအနေနဲ့တရားအထုတ်လို့မရဘူးလားရလားတောင်းတာဟုတ်တာနေတယ်မကြံကြံလို့မရဘူးလားရလားမဟုတ်တဲ့ရုပ်တွေလည်းကြံလို့မရဘူးလားရလားတော်ကြည့်တော့ဗာအကြံများ။ဩမကောင်းတာကြံကြလေ။မကောင်းတာတွေဘလောက်အကြံများလဲလူရှိကြတော့အမလေးမနောကံကခက်နေနေခက်တက်သူကပြောတယ်။ခင်ဗျားတို့စဉ်းစားကြည့်ကျုပ်တို့ကိုထောင်ချကြည့်စမ်းနဲ့မနောကံဘာမှမလုပ်နဲ့ဆိုရင်တရားအထုတ်လို့ရအောင်မလားလေ။ရအောင်မလား။
နောက်ဝတိကံကလည်းပြောတယ်ခင်ဗျားတို့စဉ်းစားမဂ္ဂင်၈ပါးဆိုတော့ပေါ့ပေါ့မလုပ်နဲ့သမဝါစာပါတယ်ကျုပ်ပါးပိတ်လိုက်ရခင်ဗျားတို့ဘာကြနိုင်မလဲဟုတ်လားကံကျသူတို့ပြောတော့သူကမဟုတ်ဘူးလားဟုတ်လားဘုရားဆိုလို့ရသေးလားတရားကံကတော့သူကလူကြီးလူကောင်းအကြီးကိုညီကိုတောင်းတော့တယ်မှာအကြီးဆုံးဆိုတော့အေးစစ်တင်နဲ့ကျွန်တော်တို့ညီတွေပြောတာကိုခင်ဗျားတို့ဘွေမယူပါနဲ့ဗျာတဲ့ကဲကျွန်တော်ပဲလျှောက်လဲပါမယ်တဲ့ခင်ဗျားတို့စဉ်းစားကြည့်ပါတဲ့ဒါနဆိုတာနှစ်မျိုးရှိတယ်တဏ္ဍာလေအောင်ပြုတဲ့ဓာဏရဲ့တဏ္ဍာပြတ်ပြီးနိဗ္ဗာန်ရောက်အောင်လုပ်တဲ့ဘယ်နှမျိုးရှိလဲခင်ဗျားတို့စဉ်းစားပါဗျာတဲ့လူကျင်တဲ့စိတ်ကလေးလူကျင်တဲ့ဗဇတ်ပြောရုံနဲ့မရဘူးကျွန်တော်ကိုယ်တိုင်တက်နဲ့နိဗ္ဗာန်ရောက်အောင်တူမရတာတဲ့ကာယကံကပြောတယ်နော်ခင်ဗျားတို့ကျွန်တော်ထောင်ချကြည့်ပါလားတဲ့နိဗ္ဗာန်တဏ္ဍာကလွတ်တဲ့တ attva တကောင်းမှရှိတော့မှာမဟုတ်ဘူးတဲ့အဲ့ဒီယောဂီတို့ကာယကံနဲ့မလုံနဲ့ဆိုပြီးတော့နေခိုင်းလို့ရမလားဝစီကံနဲ့မပြောနဲ့လို့နေခိုင်းလို့ရမလားမနောကလည်းမကြံတဲ့လိုနေခိုင်းလို့ရမလားတချို့ကရှိတယ်လေတရားထိုင်ရင်မလုံနဲ့ဆိုတာမရှိဘူးလားရှိတာကာယကံကိုပါလို့ထားတာထောင်ချတာလားကြည့်ရမလားကုသိုလ်ကာယကံနဲ့လုံရမယ်ဒါနကုသိုလ်မျိုးရမလားသီလကုသိုလ်မျိုးရမလားသမထကုသိုလ်မျိုးရမလားရဘူးနော်ဝေယဝဇ္ဇကုသိုလ်ရမလားဒါနဲ့ကာယကံနဲ့ဝစီကံနဲ့မနောကံနဲ့သုံးပေါင်းအမှုရှိတော့မိတာခင်ဗျားတို့ပေါ့ပေါ့မတွေ့နေပြန်ခင်ဗျားတို့ကနှမျိုးစဉ်းစားကြတယ်ကျုပ်တို့ကောင်းအောင်လဲကျွန်တော်တို့လုပ်ပေးတယ်တခါစီမကောင်းတာတော့ရှိတာပေါ့တဲ့ကျွန်တော်တို့ကမကောင်းရင်တော့မကောင်းတာမဟုတ်ဘူးတဲ့ဟောဒီဆွဲလန်းတဲ့ကောင်လေးချောင်းဘူးတဲ့မသိကြောင်းလဲဆွဲလန်းတဲ့ကောင်လေးချောင်းဘူးဆိုတော့လေတရားသူကြီးတွေကဟုတ်တယ်လို့လို့ပေါ့သူတို့တရားသိလို့ရမေးလားမရတော့မှကာမဘဝ၃ယောက်ကိုကိုင်ခင်ဗျားတို့ဗျာခင်ဗျားတို့ဇာတိကိုခင်ဗျားတို့ကအမခံနဲ့ထားတော့ဇာတိပဲကျွန်တော်တို့ကလွတ်ပေးပါလေခင်ဗျားတို့လည်းလွတ်ဗျာဘုသူခေါ်တွေ့ဥပါဒံဆွဲလန်းမှုတဲ့ဥပါဒံပါတဲ့ဆွဲလန်းမှုဆိုတာအာယုတစ်ခုကိုတွေးလို့ရှိရင်ဆွဲဆွဲလန်းလန်းတွေးတယ်တွေးတွေးကများတိတိကများမဟုတ်တော့ဘူးမမြင်မြင်အောင်မျက်လုံးကြည့်အောင်ဖြည့်ကြည့်တဲ့ဟာမျိုးဟုတ်ပလားလက်ရကလေးထောင်လာအောင်ဖြည့်နားထောင်နေဟာမျိုးနှာခေါင်းလေးတရှုံရှုံဖြစ်လာအောင်ဖြည့်အနံ့ခံနေဟာမျိုးအဲ့ဒါဒီဘဒုကြောင့်ဖြစ်လာတာလေမျက်စိလေးပွင့်ထားတယ်ဆိုတာဒီကမ္မဘဝနားလေးထောင်နေတယ်ဆိုတာဒီကမ္မဘဝနှာခေါင်းလေးအနက်ခံနေတယ်ဆိုတာဒီကာမဘဝပါဇတိတုတ်ပြီးစားနေတယ်ဆိုတာကာမဘဝဘယ်သူကြောင့်ဖြစ်လာတာလဲဥပါဒါကြောင့်ဖြစ်တာနော်အဲ့ဒါနဲ့ဥပါဒံကိုယုံတင်ပြီးတရားမဆွဲဘူးလားဆွဲလားဟဲ့ဥပါဒံသူကအမှုဆိုတာအမှုစစ်တယ်ဆိုတော့ရိုးရိုးမရဘူးရှင်းနေဟိုဘက်ဒီဘက်လည်းရှိတယ်တရားခံတရားလိုလည်းရှိရတယ်နောက်ပြီးတော့လည်းတရားသူကြီးကအမှုအကြောင်းကုန်ပြန်ပြောရတယ်တရားခံအစ်တယောက်သူလောကမှာကွာတဲ့တတ္တဝါတွေတည်တယ်တည်တယ်ဆိုတာရှိတယ်အဲ့ဒီတတ္တဝါတွေတည်တာဒီတကယ်ဆိုးပါလေတဲ့အဲ့ဒီတည်ပြီးရင်တည်ပြီးရင်တည်အောင်လုပ်နေကြတယ်ငါတို့တရားခံရှားနေတာပါတဲ့အဲ့ဒါရှားလာနေကျွန်တော်လည်းဗာဆိုင်တော့နေဘုသူကပြောတာဥပါဒံကပြောတာမဟုတ်ဘူးတဲ့မြေတွက်ကြည့်တည်ဆိုတာကတို့အစကတိကြတာကဇာတိကြောင့်ပါလို့ကြလေတည်ထင်တာတဲ့အခုကျဇာတိကြောင့်တည်တာမဟုတ်တဲ့ဘုသူကြောင့်တည်တာကမ္မဘဝကြောင့်တည်တယ်လို့ပြောပြန်တော့ကမ္မဘဝကိုတို့ခေါ်စစ်တည်ပြီးတဲ့ကာယကံကိုရောဝစီကံကိုရောမနောကံကိုရောညီကိုသုံးယောက်လို့တို့ခေါ်စစ်တည်ပြီးတဲ့သူတို့ကပြောသွားတယ်မင်းနဲ့ဘုသူပြောချာဥပါဒံကလေကြောက်တော့ကြောက်တယ်ဟောဒီကံမဘဝလေကို तू ကဥပါဒံကခင်ဗျားဗျာတဲ့ဒီကံကာယကံဝစီကံမနောကံဆိုတာကမြို့မြက်နဲ့ဖုံးနေတယ်သူတို့နဲ့တော့သိအတိုင်းမပြောချင်ဘူးလေကျုပ်စစ်ချင်းကျုပ်တတ်တတ်တတ်သေးတယ်ကာယကံဝစီကံမနောကံကိုမပြောနဲ့ထဲမပြောနဲ့လေအေးတဲ့အဲ့လိုဆိုရင်မင်းကဆွဲလန်းလို့သူတို့ကလောက်ရတယ်မင်းကဆွဲလန်းလို့သူတို့ကပြောရတယ်မင်းကဆွဲလန်းလို့သူတို့ကကြံရပါတယ်လို့ပြောနေတယ်တဲ့အဲ့ဒါလည်းကျွန်တော်မသိဘူးလေတဲ့ကျွန်တော်ဖတာဆွဲလန်းတာကကျွန်တော်ဖတာဆွဲလန်းတာပဲတဲ့သူတို့ကသူတို့လောက်တာကလောက်တာလေတဲ့ကပိုင်းစီကြည့်နော်တချို့တချို့ကဆွဲလန်းတဲ့စိတ်ပေါ်လာတော့လည်းပဲကာယကံဝစီကံမနောကံတွေထိနိုင်တဲ့လူမရှိဘူးလားဟုတ်တယ်မလားတချို့ကဥပါဒံဆွဲလန်းတော့လည်းပဲကဲမထိနိုင်တဲ့လူလည်းမရှိဘူးလားခင်ဗျားတို့စဉ်းစားကြည့်ကြဟာတဲ့ကျုပ်ဆွဲလန်းနေမှာတချို့အောင်းဤနိုင်တဲ့လူရှိတယ်စောင့်သိနိုင်တဲ့လူရှိတယ်ခင်ဗျားတို့တိလာတို့တမထတို့ဘယ်သွားထားမလဲတဲ့ဆွဲလန်းတာကတော့ကျွန်တော်ကတော့ဆွဲလန်းတာဘုသူအန္တရာယ်လုပ်လို့လေတဲ့ကျွန်တော်ကဆွဲလန်းကိုဆွဲလန်းတာကာယကံနဲ့လုပ်ဖြစ်ဝစီကံနဲ့လုပ်ဖြစ်မနောကံနဲ့လုပ်ဖြစ်လို့ကျွန်တော်မှပြောမှမပြောပဲတဲ့ပြောလားဆွဲလန်းတာကသူဆွဲလန်းတဲ့သဘောပဲနော်ကာယကံရေလုပ်ပါလို့ပြောသလားဝစီကံရေပြောဖြစ်လို့ပြောလားမနောကံရေကြံဖြစ်လို့ပြောသလားခင်ဗျားတို့ကျွန်တော်နေရာကရှိကြတဲ့ခင်ဗျားတို့အမှုစစ်တာနော်တရားသူကြီးတွေခင်ဗျားတို့အမှုမဆင်းဒုက္ခရောက်မယ်နော်တဲ့တို့ကြခုတ်ရတခြားချရတခြားဖြစ်နေတယ်တရားခံမိတယ်သေးတယ်ဘယ်သူကပြန်ပြီးခေါ်နေတာအဲ့ကြတော့တရားသူကြီးခေါင်းကုတ်ကွာဘယ်လိုလုပ်ရမလဲလို့စဉ်းစားနေစဉ်းစားတော့ဥပါဒံကဆွဲလန်းနေဆွဲလန်းနေဆိုတော့ကလည်းဟုတ်သားတယ်သူကဆွဲလန်းရင်ဆွဲလန်းတာပဲဆွဲလန်းမှုတွေပြီးသူရှိသေးလားရှိတော့ဘူးနောက်ကကာယကံဝစီကံနေကသူ့အတူဖြစ်တာဆိုတော့ဒ
ဟဲ့ဥပါဒံကိုဘာလို့လုံးလုံးမသိတော့ဥပါဒံကိုပြောတယ်တရားသူကြီးကတရားသူကြီးဆိုတာကဘယ်သူနဲ့ဘယ်သူလဲဆိုရင်ညံတရားသူကြီးကဘယ်သူလဲညံရှင်းနေကတတိဟုတ်မလားအဲ့တော့ညံကလည်းစဉ်းစားတယ်ဟောဒီဥပါဒံပြောတာဟုတ်တယ်လို့ပဲဒါနဲ့ဒီကောင်းကြီးကငါညာတတ်တယ်အဲ့လိုဆိုရင်တော့သူ့လူကိုယ်ပတ်တာဖြစ်အောင်ငါလုံးပါပဲအသာလေးဥပါဒံကိုခေါ်လိုက်ဘယ်လိုခေါ်လဲဆိုတော့ရုံးမှာတော့မခေါ
ချင်းပြီးတော့ညနေကျငါအိမ်ခဏလာခဲ့အောင်သူကခေါ်တရားသူကြီးကခေါ်တယ်ညငါခေါ်လိုက်ပြီးတော့ဥပါဒာညနေလာတော့လေတရားသူကြီးကပဲအချိုပွဲတွေပါလိကျွေးပြီးတော့မင်းကွာတဲ့အမှန်ကတော့သူများကမင်းလက်ညှိုးထိုးနေတာပါတဲ့မင်းမဟုတ်မဲ့ငါတို့သိပါတယ်တဲ့ဒီလိုလုပ်ပါကွာတဲ့မင်းလူတွေတရားတဲ့တရားတဲ့တရားခံမင်းသိလို့ရှိရင်မင်းနည်းနည်းပြောစမ်းပါကွာတဲ့မင်းအစိုးရရှိနေလို့ပေါ့အားလုံးခိုင်းတယ်အစိုးရရှိနေလို့ပေါ့ဆိုတော့ဥပါဒံကိုနားချဟိုပြောဒီပြောနေဆိုဥပါဒံကအခါကဘာမေးမလဲမေးတယ်မင်းမင်းဘယ်ဘယ်သူတို့ခင်လုံးကွာတဲ့တရားတာတဲ့တရားတာဘယ်သူတရားခံလို့မေးတယ်ကျွန်တော်ကတော့အဲ့လိုမပြောချင်ဘူးညာတဲ့ကျွန်တော်ဆွဲလန်းနေလို့ဆွဲလန်းတာမဟုတ်ဘူးတဲ့စိတ်တည်းသဘောလေးရှိလို့ဆွဲလန်းရတာလေလူချင်းတဲ့သဘောလေးရှိလို့ဆွဲလန်းရတယ်ဘယ်သူကပြောဥပါဒံကပြောဥပါဒံကပြောတော့နှောင်းနေတာနဲ့ယုံချင်းလိုက်ပြန်ရောယုံချင်းလိုက်တော့ဘယ်သူနဲ့တွေ့ဥပါဒံနဲ့တရားသူကြီးနဲ့မတွေ့ဘူးလားတွေ့ဒီလိုတွေလမ်းဝိုင်းနားထောင်နေကြတာလမ်းဝိုင်းနားထောင်နေကြဥပါဒံကိုကြိုက်တရားသူကြီးကနေတော့ကြိုက်မင်းတရားခံဘယ်သူလဲမင်းတရားခံဖောင်းရင်ဖောင်းမဖောင်းရင်မင်းထောင်ချမဲ့ဗာဒါလေးတက်တက်ညွန်းနေလဲလို့တော့ဥပါဒံကစဉ်းစားကြာတဲ့ခင်ဗျားတို့တကယ်တမ်းကျတော့ကျွန်တော်တို့ဆွဲလန်းနေဆွဲလန်းနေဆိုတာကကြိုက်တဲ့ဟာဆွဲလန်းတာမကြိုက်တဲ့ဟာဆွဲလန်းတာမှန်ပါဘူးဗျာဒါနဲ့ကျွန်တော်တို့ဆွဲလန်းတာကအပြစ်လားကြိုက်တာကတရားခံလားမှန်ပါဘူးဟုတ်လားအေးဒါနဲ့ဥပါဒါအဲ့လိုဆိုသိခွင်းလုံးကျွတ်လို့ဒါပဲမင်းမင်းအရှုအစိုးရရဲ့ရှင်းနေအစိုးရရဲ့တက်တည်လုံဆန်းกว่าဆိုပြီးတော့သူ့ကိုတစ်ဖက်နဲ့ခိုင်းပြီးတော့ဘသူ့ကိုစာဖို့တဏှာကိုစာဖို့တယ်တဏှာကိုစာဖို့တော့အဲ့ဒီအချိန်မှာတဏှာကဘယ်ရောက်နေလဲဘာလုပ်နေတယ်လဲဆိုတော့တဏှာကမြို့မြင်နေဖို့တိုက်ဖို့အင်းကြီးနဲ့ခေါင်းပေါင်းကြီးနဲ့ဘာလုပ်နေလဲဆိုတော့သူ့သားတွေသူ့သမီးတွေသူ့မိတွေမြစ်တွေကိုရှင်းပြနာတာလုပ်နေတာအလူပွဲကြီးအလူပွဲကြီးချင်းချင်းနဲ့တမျိုးလုံးတစ်ခါမှမပြော9ရက်အလူတူမှာဘသူကအလူရှင်လဲပွဲပါတယ်အလူကဗီဒီယိုလည်းပြမှာဆိုင်ဝင်လည်းပါတယ်အလူကလှဲ့အောင်မှာညက်လည်းပြအောင်မှာဘသူအလူသူကမျိုးမြန်တဲ့ဖုံးတော့အမလေးဘယ်တော့ကဥတနာဥတနာမဲဟိုသူကလည်းခေါ်ဒီသူကလည်းခေါ်သဘောကိုကြားလို့လူတွေမျိုးတွေရွာတွေမှာအဲ့လိုလူမျိုးတွေမရှိဘူးလားရှိတာအဲ့လိုလူမျိုးစီကိုလေတရက်ခံအနေနဲ့ရုံးကနေဆင်းစားပို့တယ်ခေါ်စားပို့တယ်ဆိုသွားပို့ရတဲ့လူတော်စာပို့လို့လည်းတော့ကြောက်ကြောက်တော့အိမ်မဝတ်ထူထားခဲ့ရတယ်သူအပြစ်ပြောမှာကိုယ်တိုင်သွားပြင်းတယ်အောင်မင်းကညာကတရက်ခံလုပ်ပြီးတော့ခေါ်ရသလားဆိုပြီးစုခမ်းမှာအဲ့ဒါတော့မလုပ်လဲဆိုတော့တနာကိုတိုက်ရိုက်မပေးရဘူးဈေးကနေတစ်ဆင့်အသာကတ်ပြီးတနာစာရမတော့တာသွားလာစိတ်တရားသူကြီးပြောလိုက်ခမလာအာဒီသူလည်းငါအလူဖိတ်ထားတယ်သူလည်းငါအလူဖိတ်ထားတယ်ငါမလားအလူမအားသေးဘူးဟဲ့အလူပြီးမှလာမယ်တရားစစ်လို့ရသေးလားရတော့ဘူးတရားခံမလာဘူးတဲ့တရားခံမလာတော့ယုံလည်းမချိနိုင်သေးဘူးနောက်မဆောင်အောင်လားဆောင်အောင်မလားအဲယောဂီတို့တရားချင်းရဲ့တရားခံစစ်တာပြီးပြီလားတဏှာဆိုတဲ့တရားခံလာလားလူကြီးလူကောင်မလာဘူးတော့မပြောရကြဘူးဘလို့လဲဆက်စစ်ရမှာလဲနားထားမှာဘယ်သူမှမလာပဲဘယ်လိုလုပ်စစ်လို့ရအောင်ကိုစစ်တယ်နဲ့စစ်ရတာမဟုတ်ဘူးအဲ့လိုလေအဲ့လိုဆိုဘောရီယာပြဆိုတော့လက်ချမစစ်ကြဘူးဟမ်အလူဘွဲကြီးပြီးမလာသေးဘူးပြင်မန်းလို့အရေးပြက်တယ်တဏှာအဲ့ဒါနဲ့နောက်ကျမှအေးအေးဆေးဆေးတဏှာကလာတယ်ဘယ်သူကလာတဏှာကလာတဲ့တရားရုံမှာစစ်ပြီတဲ့တဏှာရုံမှာတရားရုံမှာတဏှာကိုစစ်တော့ဒီတရားတွေကြီးကအတင်တရားအတင်တဏှာအတင်လည်းလူကြီးလူကောင်းမှာပဲတကယ်တမ်းကျတော့အတင်ဒီတတဝါတွေပြောင်းပြောင်းအတင်လုပ်နေတယ်လို့ပြောနေပါလေဟုတ်ပါသလားအဲ့ဒါဆိုတဏှာပါပြောမယ်ဝန်ခံလားမခံလားခင်ဗျာညာရန်တပဏ္ဏလျှောက်လို့လည်းခင်ဗျာလည်းလူကြီးလူကောင်းအတိညာရှိတယ်လို့တွတ်လို့လူမျိုးကဒါမျိုးလုံမလားဗျာလေကဲအဲ့လိုဆိုတရားတွေကြီးဆက်စစ်လို့ရသေးလားရတော့ဘူးနော်အဲ့ဒါလိုမျိုးတရားခွင်မှာတတ်တည်မရှိဘဲနဲ့တရားစစ်ဖို့ကမလွယ်ဘူးတတ်တယ်မလို့ဦးလားတို့လားလူတွေတဲ့ဟောဒီတဏဘသူကိုကြည့်ပြီးတော့ဘေတဏကဘလို့ပေါ်တယ်လဲဆိုရင်ဟောဒီနံပါတ်1အကွက်ကိုကြည့်ပြီးတော့ဘသူကပေါ်တာလဲဝိညာဏယုတ်တလာနာဖတ်ကဝေဒနာဆိုတာတဏကရိုက်တဲ့အစာတွေမဟုတ်ဘူးလားဟုတ်လား
တယ်နော်တတ်သိမရှိဘဲနဲ့မရဘူးနော်စုံတောင်းနဲ့စုံစမ်းရအောင်မလူကြီးသူကအမှုလုပ်ရင်ဒီတိုင်းဖြစ်လို့ရမလားမရဘူးအထက်ပတ်ထပ်ပေးလိုက်တာနဲ့တရားသူကြီးပြုတ်သွားမှာပေါ့အဲ့ဒါကြောင့်မို့သူ့တရားခံကိုသူ့ရှာသူ့ဖြစ်သူ့တတ်သိနဲ့လက်ဘူးလက်ကြမိအောင်လို့ဆိုကြည့်မျက်စိဖြစ်လားမြင်စရာတွေ့ကဆုံးကမြင်တော့သည်မျက်စိဖြစ်လားမြင်စရာတွေ့ကဆုံးကမြင်တော့သည်ယောဂီတို့မှာမျက်စိမရှိဘူးလားရှိလားအဲ့ဒီမျက်စိဆိုတဲ့ယုတ်တရားတွေကဟောတမျိုးဟောတမျိုးစက္ခုပဒါရယုတ်လေးတွေထက်ခါထက်ခါအမြဲဖြစ်နေသည်မဖြစ်ဘူးလားဖြစ်လားမြင်နေမြင်နေဆိုတာဒီမျက်စိတစ်ခုတည်းမြင်တာလားမြင်တရားအာယုံပေါ်မှမြင်တာလားမျက်စိရဲ့မြင်တရားအာယုံရဲ့မြင်သိစိတ်ကလေးထုံလိုက်တာနဲ့တကြိုင်နဲ့မဖြစ်ဘူးလားဖြစ်လားဖြစ်တယ်နော်မျက်စိဖြစ်လားမြင်စရာတွေ့တာဆုံးလားမြင်တော့ဒီတဲ့ယောဂီတို့ကလည်းဆွမ်းသာဝိုင်းတော့မမြင်ဘူးလားမြင်လားထိုင်လိုက်တာနဲ့ကိုကြည့်ချင်လို့မြင်တာလားမြင်လို့ကြည့်လိုက်ရတာလားဟမ်အခုဆုံးဝမ်းရောက်ပါပြီထိုင်နေပြီဟိုကလည်းပဲဒီကအသက်ဆက်ဆက်ကအော်တဲ့ကိုပြောခါလည်းမအော်သေးဟိုကလည်းရောက်နေပြီဟုတ်တယ်မလားဘိုက်ကလည်းထိုင်နေတော့မျက်စိလေးအသာလေးမိတ်ပြီးတော့တရားပတ်နေလားနှင်းကွက်တွေလိုက်ကြည့်နေလားဒီနေ့ဆိုရင်အမလေးဖတ်ဆိုမျက်လုံးလေးရပြီအသာလေးဖတ်ကနေဆိုမျက်လုံးလူကမလုပ်တော့ဘူးနော်မျက်လုံးလေးနဲ့တုတ်တာတော်တော်တိတာတယ်ဖတ်ဆိုဆိုမျက်လုံးလေးနဲ့တုတ်လိုက်ရောစက်သားကွက်အဲလေကမင်းရောက်လဲမြင်သွားလားမဆုံးသွားဘူးလားဆုံးသွားလားယောဂီတို့ကကြိုက်လားမကြိုက်ဘူးလားဘယ်လိုလားတွေ့လားတက်ပြီတခါတည်းတွေ့လားတွေ့ပါဘူးအမလေးကြိုက်အမလေးအသာလေးပြန်ကြည့်လိုက်ဘယ်ရသူလေးကငါရှိနေလားဆိုဟန်ဆောက်လိုက်ဦးဇင်းတို့တိတ်တိတ်ခါကျစဉ်းစားကြည့်လို့ရှိရင်ခဏပြောခဲ့သည်ဒီမျက်စိဖြစ်လာမြင်စရာတွေ့တာဆုံးကမြင်တော့ဒီတဲ့ဆိုကြည့်မြင်သည်အခိုက်တနာကြိုက်ပေါ်လိုက်ဖြစ်လိုက်ပေါ်လာသည်မြင်သည်အခိုက်တနာကြိုက်ပေါ်လိုက်ဖြစ်လိုက်ပေါ်လာသည်အဲ့ဒါလို့မြင်တဲ့အခါမှာတဲ့ဘသူပေါ်လာလဲတနာမပေါ်ဘူးလားပေါ်လာဒီဟင်းလေးကိုကြိုက်တယ်ဆိုတာဒီဘာလို့လဲယောဂီတို့ကစိတ်သားဟင်းမြင်လို့ကြိုက်တာဒီယောဂီတို့ကကြိုက်တာလားတဏှာကကြိုက်တာလားစားတော့ဘာလို့စားဒီကိုကြိုက်တယ်ကိုကြိုက်တယ်တော့ဘယ်နဲ့တဏှာတွဲချသူတို့ကတရားခံအကုန်လုံးစုပြီးအပြစ်ပုံချမြင်လိုက်တဲ့အခါမှာတဲ့မြင်လိုက်တဲ့အခါကိုအာယုံပြုတ်ကြည့်လိုက်တဏှာနဲ့သဘောကျတာလည်းမရှိဘူးလားရှိလားသိတာလားမသိတာဘူးဘာပဲသိတာလဲဆိုတော့အဲ့ဒါလေးကိုထက်ခါထက်ခါကြည့်နေတဲ့စိတ်ကလေးထက်ခါထက်ခါကြည့်နေတဲ့ရုပ်ကလေးမျက်လုံးလေးနဲ့မခွာတာလေးစသည်စသည်အပြင်ဥပါဒါကမ္မဘဝတွေကမသိတာဘူးလားသိတာလားတဏှာကတော့သိတာလားမသိတာဘူးတော့တကယ်တမ်းပြောလို့ရှိရင်ဦးဇင်းတို့စာရင်းတောင်းရင်းနဲ့တကယ်တရားရသေးချင်ပါလားဘာလို့လဲဆိုရင်တကယ်ပြောရင်ဟောဒီတဏှာသမုဒိယသစ္စာဒီဒုက္ခရောက်အောင်မလုပ်ဘူးလားလုပ်လားအဲ့ဒီတဏှာသမုဒိယသစ္စာကိုလည်းအာယုံပြုတ်ကြည့်လိုက်ယောဂီတို့မေးကြည့်မယ်ကနေ့ပါဟင်းစက်သားဟင်းမို့လားဟုတ်တယ်မလားကဲစတာစီတန်နဲ့ရေတုံပြုတ်ခါကြာကဲပြောဟမ်ယောဂီတို့ကစီတန်နဲ့ရေတုံပြုတ်ဘာကြိုက်တာလဲဆိုစီတန်ကြိုက်တယ်ပြောတယ်နော်စီတန်ကြိုက်တယ်ဆိုတာစက်သားကြိုက်တာလားအယောင်ကြိုက်တာလားအမနဲ့ပြန်ကြိုက်ရင်ဟင်းကွက်ထဲဘာတော့မှမထင်နဲ့စီတန်လေးကြီးဖတ်ထက်တာအစီတက်တယ်ဘယ်ထည့်ပေးထားလိုက်တော့စီတန်ကြိုက်တယ်ဟာဟုတ်ดิတဏှာဆိုတဲ့ကောင်းကမြင်နေအခိုက်မှာမျက်စိမှာကပ်ပြီးတော့တဏှာနဲ့စားသည်မျက်စိမှာကပ်ပြီးပါနဲ့စားတာယောဂီတို့တကယ်မစားရသေးဘူးဘယ်သူကစားသွားကြလဲတွေးလိုက်လားတဏှာကစားတာမျက်စိကိုကပ်ပြီးတော့ဘယ်သူကစားစားမှန်းသိလိုက်လားမသိလိုက်ဘူးတော့အဲ့ဒီမြင်ပြီးရင်ထက်ကြည့်မြင်ပြီးရင်ထက်ကြည့်ဆိုတဲ့ဒုက္ခတွေဆက်မလာဘူးလားလာလားဘယ်သူလှုပ်လိုက်လို့လဲတွေးလားတဏှာယောဂီတို့တော့နှစ်တစ်ခွက်တွေ့လို့ရှိရင်အဲ့ဒီမှာနေမဲ့ကိစ္စတဏှာမှာဖြစ်နေဘူးလားဖြစ်နေလားဘေးကကြည့်လို့ဒါတော့ဘုတ်ကလေးဟိုမှာတော့အင်ကြီးတို့ဟိုမှာဆွေတို့ကတော့ဥစဉ်ကိုကြည့်ပြီးတော့ပြုံးလို့သူကဘာမြင်လဲမသိဘူးဥစဉ်ကယောဂီတွေကိုအာယုံပြုတ်ပြီးတော့ကိုယ်ပြုံးနေတာကိုဘေးကစက်သားဟင်းကိုကိုယ်မြင်လိုက်ကြတဲ့အင်းဒီနေ့ယောဂီတွေကတော့ကွာမျက်လုံးနဲ့ကပ်ပြီးတော့ဘယ်သူကစားနေသလဲဘေးကခတ်သိမ်းမကြိုးရသေးဘူးတော့မျက်လုံးနဲ့နေဘာစားနေသလဲတဏှာစားနေပြီးတော့မစားဘူးလားစားလားတွေးလိုက်လားအဲ့ဒါတရားအထုတ်တယ်ဆိုတာအဲ့ဒီသဘောတွေသိအောင်သတိအငြင်းတက်ထားရတယ်။သ
တ်မိလားမကတ်မိဘူးမကတ်မိရင်ဒုက္ခရောက်တယ်နော်တဏှာရဲ့လက်ချက်မရောက်ဘူးလားရောက်လားမလေးတဏှာဘယ်လောက်ထိခိုင်းလဲဆိုတော့ကြီးတုံးကဆိုစစ်ဆိုသူမသိအောင်ခိုင်းလိုက်တယ်ကြီးရတယ်အဲ့သူကပဲဘာလို့လဲဟဲ့ယောဂီယောဂီခဏလေးဟိုသူညဘေးလူရှိတယ်သူကပဲဟန်ဆောင်လိုက်အောင်လို့မပြောဘူးလားပြောလားအဲ့ကြတော့အမလေးယောဂီတော့ကခုပဲယုံယုံနာနာမှတ်တယ်လို့လုပ်လိုက်ကြံရောတကယ်သတိနဲ့ရှုနေတာလားတဏှာခိုင်းလို့လောက်ရတာယောဂီကိုတခြားပြန်ဆင်းမကြည့်အဲ့ဒီတော့ကအချိန်လေးနာလေးဘလောက်ကွာကိုကြီးစရာကောင်းမလဲဟုတ်တယ်မလားသတိနဲ့ဉာဏ်နဲ့ခိုင်းလို့လုပ်နေတာလားတဏှာနဲ့ခိုင်းလို့လုပ်နေတာလားအခုပဲကြည့်လေစက်သားဟင်းချင်းတူတူတဲ့စက်သားဟင်းချင်းတူတူခြေကြံနဲ့ရေလုံးမျိုးဘာကြိုက်တာလဲယောဂီတို့ကကြိုက်တာလားတဏှာကကြိုက်တာလားကဲဆိုပါဆိုတဲ့ဒီနေ့တဲ့စက်သားဟင်းတွေထားထားလိုက်ထားရပြီးလက်ပြန်လည်းမတွေ့နိုင်အောင်တပတ်ခါလောက်မှတွေ့ကျတော့အစ်စ်ချက်တာရဲ့အဟောင်းချက်တာဆိုအဟောင်းကနန်းနေသည်အစ်စ်ချက်တော့မဆလန်လေးအုပ်ထားတော့မဆလန်နဲ့မတင်ဘူးလားအဟောင်းကြတော့မတိုးဘူးလားနှစ်ခွက်စီကြဲကြီးပဲနှစ်ခွက်ချကျွေးတိုးတာရဲ့မဆလန်နဲ့တင်တာရဲ့ဘယ်ဟာစားမလဲဒါဖြစ်လို့ဘယ်သူကကျွေးသွားတာလဲတိုးတာကမကောင်းဘူးမဆလန်နဲ့ကကောင်းတယ်လို့ဘယ်သူကကျေးမျက်စိမှာတဏှာမီစားတာလားနှာခေါင်းမှာတဏှာမီစားတာလားယောဂီတို့နော်လေးလေးကဆုံးဝိုင်းရောက်တော့နှကောင်းလေးပေါ်စီပေါ်စီလှုပ်တယ်ဘယ်လိုခုလားလှုပ်တာအနံကောင်းလားမကောင်းဘူးလားမွေးလားမမွေးဘူးလားလှုပ်လားမလှုပ်လားဟောဒီတဏ္ဏကမျက်စိမှာကပ်ပြီးတော့လဲစားသည်ဟောဒီတဏ္ဏကနှကောင်းမှာကပ်ပြီးတော့လဲစားသည်မစားဘူးလားစားလားစားတယ်နော်ယောဂီတို့တွေ့လားလေးလေးခြားခြားစဉ်းစားကြည့်သတိလွတ်ရင်ဘသူဝင်တာလဲတဏ္ဏဝင်တာပဲတဲ့ယောဂီတို့မေးကြည့်ပါဦးမယ်စိတ်သားချက်တဲ့လူတွေကနှအိုးချက်တယ်တအိုးကတော့နူးလို့ကြိုင်လိုက်တာနဲ့မွားလို့တအိုးကတော့လေဝါးတယ်စိတ်ဝါးတယ်မရဘူးမာကတောက်နေတာပဲချက်သားကကဲမာတဲ့ချက်သားရဲ့ပြော့တဲ့ချက်သားရဲ့ဘယ်ဟာစားမလဲဘယ်ဟာကြိုက်ဘသူကကြိုက်ရှားပေါ်မှာကြည့်ပြီးတော့လေဖုတ္တသာယုံကိုကြည့်ပြီးတော့ကိုယ်နဲ့ထိတာရှားပေါ်မှာအရသာရှိကိုယ်နဲ့ထိတဲ့ပုံမှာမူတည်ပြီးတော့ပြော့တာကိုကြိုက်တယ်နူးညံ့တာကိုကြိုက်တယ်ဆိုပြီးတော့ဘသူကစားနေတာလဲဒါနဲ့ဆုံးစားတဲ့အချိန်မှာဘသူတွေနဲ့စားနေတွေ့လားတဏ္ဏအဲ့ဒါလို့တဏ္ဏနဲ့သာစားနေသမျှကာလပတ်လုံးကတော့တန္တရာကလွတ်မှာလားတန္တရာမှာလဲနေမှာလားဆုံးစားတာတော့မှတတိဉဏ်နဲ့ရှုရင်းစားတာလားတဏ္ဏခိုင်းလို့စားနေတာလားတဏ္ဏခိုင်းလို့စားနေတာနော်ကြက်သားနှစ်ခွက်ရှိတယ်တဲ့တစ်ခွက်ကပေါ့ချွတ်စားမပါဘူးတစ်ခွက်ကတော့ချွတ်ချင်းငန်ဆက်အာကြက်သားဟင်းလေးကိုအရတာကိုစုံနေတယ်တစ်ခွက်ကပေါ့ချွတ်ဘယ်ဟာစားမလဲရှာကိုမိပြီးတော့ဘသူကစားတွေ့လားလို့ပြီးတော့စားရင်လည်းဘသူနဲ့စားနေရတာအဲ့ဒီတဏနဲ့စားလို့မကြိုက်ဘူးကြိုက်တယ်ဖြစ်မလာဘူးလားဖြစ်လာလားမြင်နေအခိုက်မှလည်းမျက်စိလေးနဲ့မြင်တာကိုအဲ့ဒါတဏကဝင်ပြီးတော့ငါကြိုက်တယ်စားပြန်ရောဒါကြောင့်မို့တကယ်တမ်းလက်တယ်ရှာလို့ရှိရင်တဲ့ပစ္စုပန်အနေနဲ့လက်တယ်တရားခံနေဘသူလဲတဏနော်ဟုတ်တယ်မို့လားဒါမျိုးတဏကိုထောင်ချလို့ရမလားမရဘူးခေါင်းပေါင်းသားတစ်ထောင်လုံးနဲ့လူကြီးသူကောင်းဖြစ်နေတာကိုသမုဒိယအနေနဲ့ပြောရင်သမုဒိယောသမုဒိယသစ္ဆန်တိသမုဒိယောသမုဒိယသစ္ဆန်တိအာမန္တာတဲ့သမုဒိယနဲ့သမုဒိယသစ္ဆန်နဲ့ပါလေတူတူပဲတဲ့မနေ့ကဒုက္ခသစ္ဆန်နဲ့တူသလားမတူဘူးအခုကျတော့အကြောင်းတရားလဲပါလေတဏပဲတဲ့သမုဒိယသစ္ဆန်သမုဒိယောတိအာမန္တာတဲ့သမုဒိယသစ္ဆန်နဲ့အကြောင်းတရားသမုဒိယနဲ့ပါလေတူတူပဲတဲ့ဝိသနောအခုဟောပြီးတယ်ပြောပြီးတယ်ဆိုတာကဘာကိုသိအောင်ပြောပြီးတာလဲတဏကိုသိအောင်ဘာသိအောင်လဲကိုင်းတောက်ရင်လည်းဘသူကခိုင်းယောဂီတို့နော်အခုယောဂီတို့တောင်မှတရားအထုတ်နေပါတယ်ဆိုတော့ယောဂီတို့တောင်မှချုံဝိုင်းခိုင်းတာနဲ့ဘသူခိုင်းခံရဟုတ်တယ်မလားဒါမြေအိမ်မနေတယ်ဆိုရင်တော့ပြောကောင်းနေလားဘသူခိုင်းတာပဲလုပ်နေရတော့တာဒါကြောင့်မို့စောစောကဟာမလွန်ဘူးနော်နှစ်လရက်လတိရစ္ဆာန်တို့နိဗ္ဗာန်တကားဘသူကပိတ်ခိုင်းပါလို့လေသနာပိတ်ခိုင်းပါလို့နော်ယောဂီတို့ကိုဦးဇင်းတို့အတင်းအဓမ္မကတတိထဉာဏ်နဲ့ကြည့်စိုက်တတိထဉာဏ်နဲ့ကြည့်စိုက်နေတယ်ဆိုတာကဘသူကိုနိုင်အောင်ပြောတာလဲတဏှာကိုနိုင်အောင်ပြောတာနော်အဲ့ဒါလို့မှတတိနဲ့ဉာဏ်နဲ့မရှိဘူးဆိုရင်ဘသူခိုင်းတာလောက်တယ်ပါလဲဦးဇင်းတို့ပြောပြမယ်ယောဂီတို့အဲ့ဒါလေးတစ်ခုကိုတော့သေသေးချာချာအားထုတ်တဲ့အနေနဲ့သိချမှတ်ယောဂီတို့မျက်လုံးလေးဖွင့်လိုက်ရင်မတွေ့ဘူးလားတွေ့လားမကြည့်ဘူးလားကြည့်လားမမြင်ဘူးလားမြင်လားအဲ့ဒါလို့ကြည့်တဲ့မြင်တဲ့တွေ့တဲ့အခါမှာအာယုံပြုကြည့်တိုင်းမြင်လို့ကြည့်နေရတာလားကြည့်ခြင်းလို့မြင်ရတာလားဘာဖြစ်တာလဲမြင်လို့ပါလေကြည့်နေရတာလည်းရှိတယ်ကြည့်ခြင်းလို့
မြင်တာလည်းရှိတယ်နော်တတ်တယ်မလားမြင်လို့ကြည့်တာရဲ့ကြည့်တယ်လို့မြင်တာရဲ့တူတာတဲ့ဟောအပေါ့ဝတ်တူတယ်ဟောမှာတဲ့အဲ့လိုဆိုတော့လက်မကြည့်ဘဲလက်ရှိတာအဲ့ဒါကြည့်ခြင်းလို့ပါလေမြင်တာကြည့်နေလိုက်တော့ခန္ဓာကိုယ်ကြီးတော့လှည့်မသွားဘူးလားလှည့်သွားလားလှည့်သွားတယ်မှာအဲ့ဒါဘယ်သူခိုင်းကြည့်တယ်ဘယ်သူခိုင်းတာလဲမြင်လို့ကြည့်ရင်တဏှာကနေမလွတ်ဘူးလားလွတ်လားဒါနဲ့မျက်စိနဲ့ပတ်သက်ပြီးတော့ရှုတဲ့နေရာမှာကြည့်ခြင်းလို့မြင်ရမှာလားမြင်လို့ရှိရမှာလားအခုယောဂီတို့ကလမ်းသွားရင်လည်းမမြင်ဘူးလားမြင်လားမကြည့်ဘူးလားကြည့်လားကြည့်ခြင်းတာကိုလိုက်ကြည့်တာလားမြင်လို့ကြည့်နေရတာလားအော်မကြည့်ခြင်းတာလိုက်ကြည့်နေပြီးတော့လူတွေကဒါအရေးကြီးတယ်နော်တရားအထုတ်တဲ့နေရာမှာအဲ့ဒါအရေးကြီးတယ်မြင်လို့ကြည့်နေရင်ပါလေတဏှာလွတ်တယ်မြင်လို့ကြည့်နေတဲ့သဘောဆိုရင်သတိမထားနိုင်ဘူးလားဉာဏ်မပါနိုင်ဘူးလားကြည့်ခြင်းလို့ပါဆိုရင်ဘသူပါသွားလဲသတိနဲ့ဉာဏ်နဲ့ပါသေးတာဒါကြောင့်မို့ယောဂီတို့ကနေ့သမုဒိယနဲ့သမုဒိယသစ္စာမှာအရေးတကြီးသိစေချင်တာကမြင်လို့ကြည့်ရတဲ့သဘောရဲ့ကြည့်ခြင်းလို့မြင်တဲ့သဘောရဲ့ဘယ်နှမျိုးယောဂီတို့ဘာနဲ့အမြဲနေနိုင်အောင်ကြိုးစားရမှာလဲမြင်လို့ကြည့်ရတဲ့သဘောနော်တတိပိတွေကလည်းမကြည့်ဘူးလားကြည့်တာကြည့်တယ်နော်ဒုမြတ်တရားတွေကလည်းမကြည့်ဘူးလားခွေးတွေကလည်းမကြည့်ဘူးလားမြင်လို့ကြည့်တာလားကြည့်ခြင်းလို့မြင်တာလားအဲ့ဒါဆိုတဏှာတဏှာအပြည့်ဟုတ်ပါလားမြင်လို့ကြည့်ရတယ်ဆိုရင်တဏှာမလွတ်ဘူးလားလွတ်လားမြင်လို့ကြည့်တယ်ဆိုရင်အဲ့လိုမြင်လို့ကြည့်တဲ့အချိန်မှာသတိနဲ့ဉာဏ်နဲ့မပါနိုင်ဘူးလားပါနိုင်လားအဲ့တော့မိမိတို့တွေကဟောဒီတဏှာကိုတကယ်ထောင်ချခြင်းနဲ့ဟောဒီတဏှာကိုတကယ်ဖမ်းခြင်းနဲ့ဟောဒီတဏှာကိုတကယ်တရားခံလို့မြင်နေတယ်ဆိုရင်နဲ့အမြဲတမ်းသတိဉာဏ်နဲ့ပါလို့လေမြင်တဲ့အခါမှာပါလေကြည့်အဲ့လိုပဲနားထောင်ရင်လို့ကြားတာလားကြားလို့နားထောင်တာလားဟမ်တနေ့တနေ့ကိုနားထောင်တာလေးကိုပြန်ကြည့်နားထောင်ရင်လို့ကြားတာများလားကြားလို့နားထောင်တာလားဒီကောင်မတော့ကောင်ဘာပြောလဲမသိဘူးငါအကြောင်းကဲမရှိဘူးလားရှိလားခါအဲ့ဒါကကြားလို့နားထောင်တာလားနားထောင်ရင်လို့ကြားတာလားနားထောင်ရင်လို့ကြားရင်ပါလေတဏှာသဘောပေါက်လားမသိဘူးနားထောင်ရင်လို့ကြားရင်ပါလေတဏှာတဲ့ကြားလို့နားထောင်ရင်တက်တက်ဆိုတဏှာဖြစ်အောင်မလားအဲ့ထက်မှာတတိနဲ့ဉာဏ်နဲ့ဝင်လို့ရတယ်ဗောဓိယပစ္စယောဟောတုဣဒံနောပုညမင်္ဂလံပုညဘာကံသုတပန္ဓုပမောတံဒုတ္တဒေဝတာနောမြညာတာရှိပါရမီခြင်းကျူဇာနိထုသူတော်စင်ကုသိုလ်ရှင်အကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြန်ဩဝါကိုနာဂမ္မတာပြန်ဟောကြား၍ပွားများကျင့်ကြံဖမ်းမှန်ကျိုးကုန်အာထုရသည့်ဤကုသိုလ်ပုညမင်္ဂလာသည်ဘောဓိယသစ္စာလေးအင်ခိုင်တဲ့စဉ်ကိုပြန်ရှင်းသုခုသုခုယနံဘောဓိဉာဏ်ဤဝိသယောဥပါနိတ္တယအမိယ၍မုတ်ချာရာကြောင့်ကောင်းမြတ်သောအထောက်ပံ့မိဟောတုအစဉ်စစ်မသွေဖြစ်ပါစေတည်းဤရန်ပုညဘာကင်စာဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမ္မတာပြန်ဟောကြား၍ပွားများကျင့်ကြံဘမံကျိုးကုန်အထောက်ရသည့်ဤကုသိုလ်ပုညမင်္ဂလာအဖို့ဘာကကိုလည်းသာဒေဝကံကပ္ပမနေသည်များဝိနည်းများစွာတတ္တဝါနန္ဒမှန်သမျှတို့သည်ဒုလဘံသူရှင်လန်းကြည့်မြေဝါခွန်းပုံအစီတွေ့တဲ့သို့ပီတိငွေစိတ်မှထုံရဲ့အိဋ္ဌာယုံအတွေ့ထုလို့မို့ကြည်နူးကိုယ်ပိုင်ရယူနိုင်ရပါစေကုန်တည်းဒုလဒါကိုစီကိုစီအလိုညီလျက်ဒီသာရှင်ပြုံးအလုံးမြတူရယူကြကုန်ပြီ၍ပမောဒံသူကိုစိတ်နှပြန်လွယ်အိစာဖြင့်ဖြိုးစားကြွယ်မောင်းဝမ်းမြောက်နိုင်ရပါစေကုန်တည်းဝါပမောဒံသူလူပြည်ရမကနတ်ပြည်ပါဆက်သွယ်လျက်အထက်နေကြမချင်းလို့မို့ဖြာတင်းကဘာတုံအောင်တဒါဟုံလျံလျံပေါက်ကြည်လျင်ဝမ်းမြောက်ဝမ်းသာပထနာအောင်သုခာကာပြုလျက်သာဓုတာအောင်နမိတ်ဖြင့်အောင်ဘိတ်သိမ့်သွန်းတော်မူနိုင်ကြပါစေကုန်တည်း